မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြမပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြမစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟက်စ်ကနေပြီးတော့ဟန်းယူနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နားတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါရယ်။စက်တင်ဘာလ2ရက်တနင်္လာနေ့ညပဲမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျမတို့ရွှင်ရွယ်ပါဒီနေ့ညနာဆင်ကြရမယ့်သတင်းတွေကတော့ကော့တောင်းရနောက်နယ်ဇက်ခေကနေတဆင့်ထိုင်းနိုင်ငံကိုသွားရောက်မယ့်အသက်18နှစ်ကနေ35နှစ်ကြားအမျိုးသားတွေကိုစစ်ကောင်စီကထွက်ခွာခွင့်ပိတ်လိုက်တဲ့သတင်းနဲ့အတူမန္တလေးမှာစစ်ကောင်စီတပ်စစ်ဆေးမှုပြုလုပ်ရာကနေလူငယ်နှစ်ဦးအသက်သေဆုံးသွားတဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြရပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေဒီကနေ့ရဲ့ကုန်စည်နှုန်းတွေနဲ့ပြည်တွင်းသတင်းပေးပို့ချက်တို့ကိုလည်းဆက်လက်ထုတ်လွှင့်သွားမှာဖြစ်ပါတယ်။ဒါအပြင်အပတ်စဉ်စီစဉ်ဘက်မှာတော့မြင်စမ Editorial Talk အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာပါ။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါ။ဂျူချန်နဲ့အတူတင်ဆက်ပေးပါမယ်ရှင်။မင်္ဂလာပါရှင်။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်။ကျမတို့ဂျူချမ်းပါ။မြန်မာနိုင်ငံကော့တောင်းမြို့ကနေထိုင်းနိုင်ငံရနောင်းမြို့ကိုနဇက်ဖြတ်ကျော်သွားရောက်မဲ့အမျိုးသားတွေကိုစစ်ကောင်စီကထွက်ခွာခွင့်ပိတ်ထားတယ်လို့ကော့တောင်းမြို့ကနေကပြောပါရယ်။ဒီကနေ့စက်တင်ဘာ2ရက်နေ့မှာနဇက်ဖြတ်ကျော်မဲ့အသက်18နှစ်ကနေ35နှစ်အတွင်းအမျိုးသားတွေကိုပိတ်ပင်ထားတာဖြစ်ပြီးမြို့ကန်အမျိုးသားတွေကိုတော့သွားလာခွင့်ပြုတယ်လို့သိရပါရယ်။လူဝဲမှုကြီးကြပ်ရေးဌာနကော့တောင်းကတာဝန်ရှိသူတွေကတရားဝင်ပြောကြားထားတာမဟုတ်ပဲဌာနအနီးရပ်နေတဲ့လူတစ်ယောက်ကနဇက်ဖြတ်ကျော်မဲ့သူတွေကိုပြောဆိုတာဖြစ်တယ်လို့ပြန်လှည့်လာရသူတွေကပြောပါရယ်အကြောင်းပြချက်ကိုမပြောပဲကော့တောင်းကရုပ်ကြောင်လေးတွေကတော့ရာကြောင်နဲ့တခြားအမျိုးသားတွေကတော့ဖြတ်လို့မရကြောင်လူတစ်ယောက်ကအော်ပြောနေတာဖြစ်တယ်လို့လှည့်ပြန်ခဲ့ရသူအမျိုးသားတစ်ယောက်ကပြောပါရယ်စက်တင်ဘာ1ရက်နေ့အထိနဇက်ဖြတ်ကျော်ခွင့်ပုံမှန်ရရှိခဲ့ပြီး2ရက်နေ့မှာတော့တခြားဒေသကအမျိုးသားတွေနဇက်ကိတ်ကနေအလှည့်ပြန်သွားရတာဖြစ်တယ်လို့သိရပါဗျ။အမျိုးသမီးတွေကတော့ဖြတ်တန်းခွင့်ရနေသေးကြောင်းနဲ့အမျိုးသားတွေကိုကန့်သတ်လိုက်တာဟုတ်မှန်ကြောင်းကော့တောင်းမြို့ခံသတင်းရင်းမြစ်တစ်ယောက်ကလည်းပြောပါဗျ။ထိုင်းမြန်မာနယ်စပ်မှာရှိတဲ့တခြားနဇက်ကိတ်တွေမှာပါအမျိုးသားတွေနဇက်ဖြတ်ကျော်သွားလာခွင့်ပိတ်လာနိုင်တယ်လို့နိုင်ငံရေးလေ့လာသူတစ်ယောက်ကသုံးသပ်ပြောဆိုပါဗျ။အဲ့ဒီအကျိုးဆက်ကတရားမဝင်ဝင်ရောက်မှုတွေလူကုန်ကူးခံရမှုတွေများလာလိမ့်မယ်မှောင်ခိုခက်ပြန်ထလာလိမ့်မယ်လို့သူကဆိုပါတယ်စစ်ကောင်စီဟာရန်ကုန်လေးစိတ်ကနေထွက်ခွာမဲ့အလဲပတ် passport အမျိုးအစား PV တွေကိုလည်းကန့်သတ်ပြီးထွက်ခွာခွင့်ပိတ်ပင်နေတာတွေလည်းရှိတယ်လို့သိရပါတယ်ရှင်မန္တလေးတိုင်းကြော်ဝတောင်းမြို့နယ်ဒီတုတ်ကုံကျေးရွာအုပ်စုမှာရှိတဲ့မြင်းချံကုံကျေးရွာကိုစစ်ကောင်စီတပ်ကထိုက်ပွဲဖြစ်ပွားနေတာမရှိဘဲလင်းကျောင်းကနေဘုံကျဲနေတာကြောင့်အရသာလေးဦးသေဆုံးခဲ့ရတယ်လို့ကြော်ဝတောင်းလူငယ်ကွန်ရက်ကသတင်းထုတ်ပြန်ထားပါတယ်။စက်တင်ဘာ1ရက်နေ့ညနေ 6:10 မိနစ်လောက်မှာတိုက်ပွဲဖြစ်ပွားတာမရှိဘဲလင်းကျောင်းကနေဘုံဒီလေးလုံးကျဲချတိုက်ခိုက်ခဲ့တာဖြစ်တယ်လို့ကြော်ဝတောင်းလူငယ်ကွန်ရက်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဘုံလေးလုံးကျဲချခဲ့ရမှာ3လုံးကလေထဲမှာပေါက်ကွဲပြီးတော့တစ်လုံးကတော့ရွာဦးဖုံးကျောင်းအနီးမှာကျရောက်ပေါက်ကွဲခဲ့တာကြောင့်ကိုကြံကုန်ကြေးရွာကနေနှလုံးမီးလောင်ဆုံးရှုံးခဲ့ရပြီးအမျိုးသမီး၃ဦးနဲ့ကလေး၂ဦးစုစုပေါင်း၄ဦးသေဆုံးကကလေးငယ်၂ဦးခြေလက်တွေပြတ်တောက်ခဲ့ရတယ်လို့သိရပါဗျ။စကောင်းစီတပ်ဖွဲ့ရဲ့လေကြောင်းပုံကျဲမှုကြောင့်မြင်းကြံကုန်ကြေးရွာကလူနေအိမ်တွေပျက်စီးခဲ့ပြီးအိမ်မွေးတိရိစ္ဆာန်တွေလည်းသေဆုံးမှုရှိခဲ့တယ်လို့ကြောက်ပန်းလူငယ်ကွန်ရက်ရဲ့ထုတ်ပြန်ထားတဲ့ရုပ်တံမှတ်တမ်းအရာသိရပါဗျ။ဩဂတ်လ31ရက်နေ့ကကြောက်ပန်းမိတ်ထီလာလမ်းပိုင်းမှာကြောက်ပန်းရဲစခန်းမူလိုက်ပါစီးနှင်လာတဲ့ Mac X အမျိုးသား AC ကကိုကာကွယ်တပ်ဖွဲ့တွေကပြစ်ခတ်တိုက်ခိုက်ခဲ့ရမှာဒူရဲမှုအောင်ကျော်ထွန်းဒူရဲအုပ်ရန်ရှင်တက်ကြံမြတ်သူတို့တည်ဆောင်းခဲ့ရပါတယ်။အဲ့ဒီတိုက်ခိုက်မှုဖြစ်ပွားပြတဲ့နောက်စက်တင်ဘာ1ရက်နေ့မှာတော့ကြောက်ပန်းမြို့နယ်မြင်းချံကုန်းကြီးရွာကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲခဲ့တာဖြစ်ပါတယ်။ဒီကနေ့ဩဂတ်လ12ရက်နေ့ကလည်းကြောက်ပန်းမြို့နယ်ပွဲခင်းရွာမှာပြူစော်တီစခန်းကိုဒေသကာကွယ်တပ်ဖွဲ့တွေကတိုက်ခိုက်ခဲ့ရကနေစစ်ကောင်စီတပ်ဖွဲ့ဝင်3ဦးပြူစော်တီ3ဦးနဲ့စုစုပေါင်း6ဦးတည်ဆောင်းခဲ့တယ်လို့ Chagrela 4 CGF ကသတင်းထုတ်ပြန်ထားပါတယ်။
မြန်မာနိုင်ငံကရင်ပြည်နယ်မှာလက်ပတ်တဲ့လူကုန်ကူးဂိုင်းမှာပါဝင်ပတ်သက်မှုနဲ့မလေးရှားတွဝင်ကြီးဟောင်းတာတုမရှိတာအိုင်ဘရာဟမ်ကိုရဲတပ်ဖွဲ့ကစတင်စစ်ဆေးမေးမြန်းနေတယ်လို့ပြည်ထရေးဝန်ကြီးကစက်တဘာ၁ရက်ကအတည်ပြုပြောကြားလိုက်ပါတယ်။ရဲကဒီရဲမှုကိုပိုင်ပိုင်နိုင်နိုင်ကင်တွယ်နိုင်မယ်လို့အပြည့်အဝယုံကြည်တယ်လို့လည်းသတင်းထောက်တွေကိုပြောပါရယ်။လာအိုနိုင်ငံမှာမကြခင်ကကျင်းပခဲ့တဲ့အာဆီယံအရှေ့တောင်အာရှနိုင်ငံများအသင်းဝန်ကြီးအဆင့်နိုင်ငံဖြတ်ကျော်ရာဇဝတ်မှုဆိုင်ရာအစည်းအဝေးမှာတက်ရောက်တဲ့နိုင်ငံအလုံးကလူမှောင်ခိုးကူးမှုနဲ့ပတ်သက်ပြီးဆွေးနွေးကြောင်းဝန်ကြီးကပြောတယ်လို့မလေးမေးလ်သတင်းကဖော်ပြပါရယ်မလေးရှား2009လူကုန်ကူးမှုတိုက်ဖျက်ရေးနဲ့ရွှေပြောင်းဝင်ရောက်လာသူတွေကိုတရားမဝင်ခိုးသွင်းမှုတိုက်ဖျက်ရေးအဝဥပဒေအပါအဝင်အာဆီယံအဖွဲ့ဝင်နိုင်ငံအလုံးနီးပါးလူကုန်ကူးမှုကိုတိုက်ဖျက်ရေးဥပဒေပြဋ္ဌာန်းထားတယ်လို့လည်းဝန်ကြီးကပြောပါရယ်လူကုန်ကူးမှုမှာပါဝင်ပတ်သက်တာကိုမလေးရှားရဲကတားဆီးမှာဖြစ်ပြီးပါဝင်ပတ်သက်တာကိုအတည်ပြုနိုင်ရင်ဥပဒေအတိုင်းစစ်ဆေးစုံစမ်းနေတယ်လို့လည်းဆိုထားပါရယ်မလေးရှားနိုင်ငံကလူသားချင်းစာနာရေးအဖွဲ့ကအာဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကိုပေးခဲ့တဲ့ပုတ်ထူးနေ့ကအစည်းအဝေးခန်းစာတစ်စောင်တင်သွင်းခဲ့ပါတယ်။ဒုဝန်ကြီးဟောင်းနဲ့သူခင်ပွန်းကိုမြန်မာနိုင်ငံကလူကုန်ကူးမှုအဖွဲ့နဲ့ဆက်ဆက်နေတာကိုစုံစမ်းစစ်ဆေးပေးဖို့လည်းအစည်းအဝေးခန်းစာမှာမြစ်တာရက်ခံထားပါတယ်ရှင်။စက်တင်ဘာလ2ရက်တနင်္လာနေ့ညပဲမြစည်းမရေဒီယိုအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။မန္တလေးတိုင်းပြည်ကြီးတကွန်မြို့နယ်မှာစစ်ကောင်စီတပ်ကစစ်ဆေးရာကနေလူငယ်2ဦးသေဆုံးသွားတယ်လို့ဒေသတွင်းသတင်းမြစ်တွေကမြစည်းမကိုပြောပါရယ်။ဖြစ်စဉ်ကပြည်ကြီးတကွန်မြို့နယ်စက်မှု1စားရက်ကွက်56လမ်း133လမ်းထောင်းမှာဩဂတ်လ29ရက်နေ့ညပိုင်းကဖြစ်ပွားခဲ့တာပါ။စားရက်ကွက်အုပ်ချုပ်မှုဦးတင်မိုးဆိုသူက28ရက်နေ့ညမှာအလောက်ကနေပြန်လာတဲ့လူငယ်2ယောက်ကိုဆိုင်ကယ်တားရင်းကနေဒီဖြစ်စဉ်ဖြစ်ပွားခဲ့တာလို့သတင်းမြစ်ကဆိုပါရယ်။ဆိုင်ကယ်နဲ့ပြန်လာတဲ့လူငယ်2ယောက်ကိုစားရက်ကွက်အုပ်ချုပ်မှုနဲ့စက်ကောင်စီတပ်ဖွဲ့ဝင်တွေကတားဆီးစစ်ဆေးခဲ့ရမှာဆိုင်ကယ်အရှိန်မထိန်နိုင်ပဲလဲကျသွားတာလို့သတင်းမြစ်ကဆိုပါရယ်။ဒီလိုလဲကျရာကနေလူငယ်2ဦးကညရင်ကျင်းစေးရုံကိုပို့ဆောင်ခဲ့ရပြီးနောက်ဆက်ကြေမွားတန်ရနဲ့နောက်တနေ့မနက်မှာတည်ဆုံသွားတယ်လို့သတင်းမြစ်ကပြောပါရယ်။ဒါအပြင်နောက်ထပ်လူငယ်2ဦးကတော့စက်ကောင်စီတပ်ကအဲ့ဒီညမှာပဲတနက်နဲ့ပြစ်တက်ကလက်ဆဖြောက်လိုက်တယ်လို့လည်းသတင်းမြစ်ကပြောပါရယ်။တည်ဆုံသွားတဲ့လူငယ်2ဦးကအသက်20ကျော်အရွယ်တွေဖြစ်ပြီးဆိုင်ကယ်တိမ်မှမှုကြောင့်ဆေးရုံတင်ခဲ့ရကနေတည်ဆုံခဲ့ရတဲ့လူငယ်ရဲ့ရုပ်အလောင်းကိုသာပြန်လည်ရရှိထားရလို့လည်းသိရပါဗျ။ဒီဖြစ်စဉ်အပေါ်မှာစက်ကောင်စီတပ်စားရက်ကွက်အုပ်ချုပ်ရေးမှူးကလက်ရှိအချိန်ထိဖြည့်ရှင်းချက်ပေးခြင်းမရှိသေးကြောင်းသတင်းမြစ်ကပြောပါဗျ။စက်ကောင်စီတပ်ရဲ့ဆစ်ဆေးမှုအတွက်မှာလူငယ်နှုတ်ဦးတည်ဆုံခဲ့ရတဲ့ဖြစ်စဉ်ကိုအသေးစိတ်ပြနိုင်မှုအတွက်မြစည်းမကဆက်လက်ဆောင်ဆန်းနေဆဲဖြစ်ပါဗျ။မန္တလေးမြို့မှာနှိကက်လာတဲ့တိုက်ပွဲတွေကြောင့်စက်ကောင်စီကလုံခြုံရေးတင်းကျပ်ကဆစ်ဆေးမှုတွေကိုပုံမှန်လုံဆောင်နေတာလို့လည်းဒေသခံတွေကပြောပါဗျ။မန္တလေးမှာစစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီတပ်အုပ်ချုပ်ရေးမှုတွေနဲ့စစ်ဆေးမှုတွေအတွင်းသိဆုံးရတဲ့အရသာဥယျာဉ်က50ကျော်ရှိပြီဖြစ်တယ်လို့ဒေသရင်းသတင်းဌာနဖြစ်တဲ့မန္တလေး Free Press ရဲ့ဖော်ပြချက်အရသိရပါရရှင်။ဘင်္ဂလားပင်လယ်အော်မှာလေဖိအားနဲ့ရဝံဖြစ်လာနိုင်ပြီးအားကောင်းနိုင်တာကြောင့်ရန်ကုန်အပါဝင်တိုင်းနယ်ပြည်နယ်ကိုခုမှာမိုးကြီးနိုင်ကြောင်းအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘင်းနယ်ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန MOHTDM ကသတင်းထုတ်ပြန်ပါတယ်။စက်တဘာ2ရက်နေ့ကနေ6ရက်နေ့အထိရသက်တပတ်မိုးလေဝသခန့်မှန်းချက်မှာမိုးကြီးနိုင်ပြီးနောက်ဆက်တွဲရေပိအနေရကိုသတိပေးထားတာဖြစ်ပါတယ်။လေပြာနယ်ရဝန်းဟာစက်တဘာလ9ရက်နေ့ကနေစတင်ဖြစ်လာနိုင်ကြောင်းမိုးလေဝသအရေးလေးလာသူဦးဝင်းနိုင်ကခန့်မှန်းထားပါတယ်။လက်တလောရာသီဥတုအခြေအနေကြောင့်တနင်္သာရီကန်ယူရန်မြဝကျုံမော်ရခိုင်ကန်ယူရန်နဲ့မြန်မာနိုင်ငံအလဲပိုင်းဒေသတချို့မှာမုတ်တုံမှုတည်ထိုင်နိုင်ခြေရှိပြီးတနင်္သာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ကရင်နေပြည်နယ်ရန်ကုန်တိုင်းကိုကိုကျွန်းမြို့နယ်အေရဝတီတိုင်းရခိုင်ပြည်နယ်မကွေးတိုင်းနေပြည်တော်တွေမှာစက်တဘာ5ရက်နေ့ကနေ6ရက်နေ့အတွင်းမိုးကြီးနိုင်တယ်လို့ MOHTDM ကသတိပေးထားပါတယ်။မိုးကြီးတာနဲ့ဆက်ဆက်တဲ့ရေပိမြေပြိုမှုဘေးတွေကနေထိခိုက်မှုရောပါစေဖို့ကြိုတင်ပြင်ဆင်နေထိုင်သင့်တယ်လို့လည်းတိုက်တွန်းထားပါတယ်။စစ်ကောင်စီမိုးစလားဌာနရဲ့ဒီကနေ့စက်တဘာ2ရက်နေ့မနက်9နာရီအချိန်ထုတ်ပြန်ချက်အရနောက်နှစ်ရက်အတွင်းမှာတနင်္သာရီတိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးပိုလာနိုင်တယ်လို့ဖော်ပြထားပါတယ်။ရေပိသတိပေးထားတဲ့ဒေသတွေထက်ကရခိုင်ပြည်နယ်၊ကရင်ပြည်နယ်၊တနင်္သာရီတိုင်း၊မကွေးတိုင်းတွေမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေဖြစ်ပွားနေပြီးပြီးခဲ့တဲ့ဩဂတ်လကပဲရေကြီးမှုတွေကြုံတွေ့ခဲ့ရပါတယ်။ပြီးခဲ့တဲ့ဇူလိုင်လကုန်နဲ့ဩဂတ်လဇန်ကကချင်ပြည်နယ်၊ရှမ်းပြည်နယ်၊ကရင်ပြည်နယ်၊ရခိုင်ပြည်နယ်၊စကိုင်းတိုင်း၊မကွေးတိုင်း၊ပဲခူးတိုင်းနဲ့အေရဝတီတိုင်းတွေမှာရေပိကြုံတွေ့ခဲ့ရပြီးလူ40ထပ်မံတဲ့တိုက်ဆုံခဲ့ရကြောင်းလူမှုကွန်ရက်အဖွဲ့တွေကနေသိရပါတယ်။
မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာစက်တင်ဘာ5ရက်နေ့နောက်ပိုင်းကစပြီးမိုးများနိုင်ပြီးတော့တနင်္လာနေ့တိုင်းမှာလည်းမိုးအလွန်များမဲ့အခြေအနေရှိတယ်လို့ဥဝင်းနိုင်ကသတိပေးထားပါတယ်ရှင်ပဲခူးတိုင်းရှိချမ်းညောင်လေးပင်ခရိုင်ရွှေချင်းမြို့နယ်ရဲ့ကစကောင်စီတပ်ရဲ့ကုန်းမြင့်တရားရှိတဲ့စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့မြို့သားညညွေးဆိုရာ NUG ရဲ့ကာကွယ်ဝင်ကြီးဌာနကစက်တင်ဘာ1ရက်နေ့မှာထုတ်ပြန်ထားပါတယ်။ကရင်မြို့သားလူမျိုးရေးတပ်မတော် KNL ပြည်သူ့ကာကွယ်ရေးတပ်မတော် PDF နဲ့ပူးပေါင်းတပ်ဖွဲ့တွေကဩဂတ်လ31ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ဆိုထားပါတယ်။အဲဒီတိုက်ပွဲမှာစကောင်စီတပ်ရဲ့အရာရှိတအုပ်ပိုင်းဝင်5ဦးလောက်သေဆုံးပြီးလက်နက်ခဲယမ်းမြောက်များနဲ့ဆန်အိတ်400လောက်ကိုသိမ်းဆည်းရရှိခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအရင်ကစစ်ကောင်စီတပ်အခြေချတပ်ဆွဲထားတဲ့ဘောကထာတပ်စခန်းကိုတော်လိုင်းပူပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်တာကြောင့်စုခွာထွက်ပြေးပြီးတော့ကုန်းမြင့်သားရရွာမှာရှေးတန်းစခန်းအဖြစ်ပြုလုပ်တပ်ဆွဲထားချိန်မှာတပ်မှန်တိုက်ခိုက်ခဲ့တာလို့လည်းဆိုထားပါတယ်။ဒီထုတ်ပြန်ချက်နဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ပြောဆိုထားတာမျိုးမတွေ့ရသေးပါဘူး။စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကတော့ KNU ကတပ်မှ1353ကိုပေါင်းပြီးတော့ပုဂံတအခြေချစစ်တောင်းမြစ်တဝိုင်းမှာတိုက်ပွဲဖော်ဆောင်မှုကြိုးပမ်းနေတယ်လို့ဩဂတ်လ5ရက်နေ့မှာနိုင်ငံပိုင်မီဒီယာတွေကတဆင့်ပြောကြားခဲ့ပါတယ်။ NUG ကာကွယ်ဝင်ကြီးဌာနကလည်းစစ်တောင်းမြဝန်စုမိုးရေးနဲ့ပုဂံရုံးမှထုတ်ဖော်ရေးစီးရေးစီမံချက်အတိုင်းစီးရေးလှုံ့ဆော်မှုတွေလှုံ့ဆော်နေရလို့ဩဂတ်လ24ရက်နေ့မှာထုတ်ပြန်ပြောဆိုထားပါတယ်ရှင်။ပြည်ရင်းသတင်းတွေကိုနားဆင်ခဲ့ကြရတာပါဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။နှစ်နှစ်ခွဲကြာပြိပခစတင်ချိန်ကစလို့မော်စကိုနဲ့ရုရှားနယ်မြေဒေသ14ခုကစွန့်အင်နယ်လောင်စာစစ်ရုံတွေအပေါ်ယူကရိန်းရဲ့အကြီးစားဒရုန်းတိုက်ခတ်မှုကိုတောလန့်ခဲ့ကြောင်းရုရှားကသတင်းဝင်တွေမှပြောပါရယ်မကြသေးတဲ့လပိုင်းအတွင်းယူကရိန်းဟာရုရှားရဲ့စွန့်အင်အခြေခံအဆောက်အုံတွေကိုတိုက်ခိုက်ဖို့ဒရုန်းတွေမကြခဏစီးလွတ်နေကြတာဖြစ်ပါရယ်ဒါဆိုရင်2022ဖေဖော်ဝါရီမှာနိုင်ငံနဲ့ရုရှားကသူ့တပ်ဖွဲ့ဝင်တွေပထမဆုံးစေလွတ်ချိန်ကစလို့ယူကရိန်းရဲ့စွန့်အင်ကွန်ရက်ကိုအကြီးအကျယ်ဖျက်ဆီးပစ်တဲ့ရုရှားတုံးကြီးတိုက်ခတ်မှုတွေကိုလက်တုံ့ပြန်လာလေဖြစ်ပါတယ်။ရုရှားရဲ့အကြမ်းဖက်မှုတွေရပ်တန့်အောင်လိုအပ်သမျှလှုံ့ဆော်ရမှာဖြစ်တာကြောင့်ဒါဟာယူကရိန်းတွေအတွက်လုံးလုံးတရားမျှတတယ်လို့သမ္မတဗိုလ်လိုတီမာဇယ်လန်စကီက Facebook မှာရေးသားထားပါတယ်။အခုနောက်ဆုံးဒရက်ဆက်တိုက်ခိုက်မှုမှာဒရုန်း158စင်းစေလွတ်ပြီးယူကရိန်းနယ်စပ်ကကက်စ်ဘရိုင်ဘိုရိုနက်ရှ်နဲ့ဘယ်ဂိုရော့ဒေတာတွေမှာအများစုကိုပစ်ချနိုင်ခဲ့တယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနကပြောပါရယ်မြို့တော်အတွင်းနဲ့ဝင်းကျင်ကနေရာစုံကိုပစ်မှတ်ထားတိုက်ခိုက်လာတဲ့ဒရုန်း10စင်းရှိတယ်လို့မော်စကိုမြို့တော်ဝန်စာဂျီဆိုဘရိုင်နန်ကဆိုပါရယ်ဒုံးတစင်းကြောင့်မြို့တွေကရေနံချက်စက်ယုံတယုံမီလောက်နေလို့၎င်းကပြောပြီးမြို့နာကကြောင်မီသွေးတအားပြီးစက်ယုံတစ်ခုလည်းပြစ်မှတ်ထားတိုက်ခိုက်ခံရတယ်လို့သတင်းတွေကဖော်ပြပါရယ်အခုလိုဒရက်ဆက်တိုက်ခိုက်တာဟာရုရှားရဲ့အကြီးဆုံးတိုက်ခိုက်မှုတွေကတစ်ခုဖြစ်တဲ့ယူကရိန်းရဲ့စိုင်းရင်အခြေခံအဆောက်အုံတွေစီဒရုန်းနဲ့ဒုံးကြီး200ကျော်စေလွတ်တိုက်ခိုက်မှုဖြစ်ပြီးရပ်ပိုင်းအတွင်းဖြစ်ပွားလာတာပဲဖြစ်ပါရယ်ဒါပြင်ယူကရိန်းနဲ့ရုရှားရဲ့ Gas ဒေသတွေထိုးစစ်ဆင်နေချက်ဖြတ်ကျော်ပြီးရုရှားပိုင်နက်တွေကိုသိမ်းပိုက်လာပြီးတဲ့နောက်တလားလောက်အတွင်းမှာလည်းဖြစ်ပါတယ်။ရုရှားတပ်တွေကတော့၎င်းတို့ရဲ့ထိုးစစ်တွေဟာနှေးကွေးဆဲဖြစ်ပေမဲ့ယူကရိန်းအရှေ့ပိုင်းစီဖြည်းဖြည်းမှန်မှန်ခြိတက်လျက်ရှိနေပါတယ်။တစ်ချလိုက်တဲ့ drone ဒဇင်းဟာမြို့တော်အရှေ့တောင်ပိုင်းကပေါညာအရက်က Gasprom စွန့်အင်ကုမ္ပဏီကြီးပိုင်မော်စကိုရေနံချက်စက်ရုံကနီးပညာအဆောက်အုံကိုထိမှန်ကြောင်း Sobrining ကတင်းငွေနေမှာပြောပါတယ်။ဒီနေ့ကျဆက်ယုံမှာလောင်နဲ့မိကုံမပြတ်နှံ့အောင်ထိန်းချုပ်နိုင်ခဲ့ပြီးလူနဲ့ဆက်ယုံလဲပတ်မှုကိုမထိခိုက်ခဲ့ကြောင်းမြို့တော်ဝန်ကနောက်ပိုင်းမှာပြောပါရယ်မော်စကိုအနောက်မြောက်ပိုင်းကတီဗာဒေတာမှာကိုနာကိုဗိုတာအပီးဆက်ယုံအေရီယာကိုဒရုန်း50နဲ့ပြင့်မှတ်ထားတိုက်ခိုက်ခဲ့တာမှာမိလာမှုတရက်ဖြစ်ခဲ့ပြီးချက်ချင်းချင်းတက်နိုင်ခဲ့တယ်လို့အချို့ရင်မူအီဂိုရူတီညာကပြောပါရယ်မော်စကိုဒေတာကဒေတာတာဝန်ရှိသူတအုပ်ဖြစ်တဲ့မီခေးရှူဗာလော့ဖ်ကကာရှီယာကြောင်မီသွေးတာပီးစက်ယုံကိုဒရုန်း3စင်းနဲ့တိုက်ခိုက်ဖို့ကြိုးစားလာပေမဲ့ထိခိုက်သေးဆုံးမှုမရှိသလိုပြီးလောင်နာမျိုးလည်းမရှိဘူးလို့ Telegram မှာရေးသားထားပါရယ်ယူကရိန်းလက်နက်ကင်တပ်တွေရဲ့ဒီညပိုင်းတိုက်ခိုက်မှုဟာ2022အထူးစစ်ဆင်ရေးစချိန်ကစလို့အကြီးမားဆုံးပဲဖြစ်တယ်လို့ follower 1.3 သန်းကျော်ရှိတဲ့ Russia စစ်ရေး blogger Ryber ကရေးသားထားပါရယ်ရှင်မင်္ဂလာပါခုတစ်ခေါက်မှာတော့စက်တင်ဘာလမှာပြည်နှက်လာနိုင်ခြင်းရှိတဲ့သတင်းတူသတင်းမှားရင်းနဲ့ပတ်သက်ပြီးသတင်းဖတ်ရှုသူတွေအနေနဲ့ကြိုတင်သတိထားနိုင်အောင်လို့ဖော်ပြတင်ဆက်သွားမှာပါ
ပြီးခဲ့တဲ့ဩဂုတ်လမှာတော့ကျွန်တော်တို့အစီအစဉ်ကနေ3ပေးဖော်ပြထားတဲ့အထဲမှာပါဝင်တဲ့တတုံညာနှစ်ခုတကြောပြန်စစ်စင်ရေးနဲ့ပတ်သက်တဲ့သတင်းတို့သတင်းမှားတွေနဲ့အတူရခိုင်ပြည်နယ်နဲ့ပတ်သက်တဲ့သတင်းတို့သတင်းမှားတွေလည်းဆက်လက်ပြန့်နှံ့နေပါတယ်။အခုလက်ရှိမှာတော့ရှမ်းပြည်နယ်မြောက်ပိုင်းအပြင်ရှမ်းပြည်နယ်တောင်ပိုင်းနဲ့မန္တလေးတိုင်းတွေမှာတိုက်ပွဲတွေကဆက်လက်ဖြစ်ပွားနေတာပါ။ရခိုင်ပြည်နယ်မှာလည်းတန်ရွှဲမြို့နယ်နဲ့မောင်တုံးမြို့နယ်တွေမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။အလားတူပဲတခြားတိုင်းနဲ့ပြည်နယ်တွေမှာလည်းထိတွေ့တိုက်ပွဲတွေအပြင်မြို့ကြီးတွေမှာမရောလှုံ့ဆော်မှုတွေလည်းရှိနေပါတယ်။ဒီလိုအခြေအနေမှာတိုက်ပွဲသတင်းတွေနဲ့ဆက်ဆက်ပြီးလက်နက်ကင်တပ်ဖွဲ့တွေအချင်းချင်းကြားလက်နက်ကင်တပ်ဖွဲ့နဲ့ပြည်သူတွေကြားဆရာတွေမှာလူမျိုးရေးဘာသာရေးလှုံ့ဆော်မှုတွေရှိနေတာကိုတွေ့ရပါတယ်။ဒါကြောင့်တိုက်ပွဲသတင်းတွေနည်းမြေအခြေအနေနဲ့ပတ်သက်ပြီးနိုင်ငံခြားကတောင်းအောင်မို့တခြားဖြစ်စဉ်ကပုံအတုတွေဗီဒီယိုအတုတွေနဲ့အတူဂိမ်းဖိုင်တွေညာရင်တုနည်းပညာနဲ့ဖန်တီးထားတဲ့ AI ဖန်တီးမှုတွေပြန့်နှံ့နိုင်ပါတယ်။တဆက်သေးမှာပဲမြေပြင်ခြေနေတွေဖြစ်စဉ်တွေနဲ့ပတ်သက်လို့ယုံကြည်စိတ်ချရပြီးအမိကိုကင်းတဲ့မီဒီယာတွေအပါအဝင်သက်ဆိုင်တဲ့သတင်းနဲ့ပြန်ကြားရေးတွေတရားဝင်ထုတ်ပြန်ချက်တွေကိုလည်းဖတ်ရှုဖို့လိုပါတယ်။စက်တင်ဘာလထဲမှာကြာရောက်မဲ့အထင်ကြီးဖြစ်စဉ်တွေအနေနဲ့စက်တင်ဘာ16ရက်နေ့ဟာစစ်ကောင်စီတပ်ကလက်ရက်ကုန်းရွာစာတင်ကျောင်းကို၄ကျောင်းပစ်ခတ်ခဲ့တာနှစ်နှစ်ပြည့်တဲ့နေ့ပဲဖြစ်ပါတယ်။စက်တင်ဘာ18ရက်နေ့ဟာ2009မှာဖြစ်ပွားခဲ့တဲ့ဖေဝါရီဒေါ်လာရေးလည်းဖြစ်တဲ့တန်ခါရေးခင်းရဲ့18နှစ်ပြည့်နေ့ပဲဖြစ်ပါတယ်။ဒီလိုထင်ကြရနေ့တွေမှာတမိုင်းကျောင်းတွေကိုပြန်လည်ဖော်ပြတာတွေနဲ့အတူမှားရွင်းတဲ့အချက်လက်တွေပုံဟောင်းတွေကိုအခုမှဖြစ်တဲ့ဖြစ်စဉ်တွေလို့ဖန်တီးပုံဖော်တာတွေရှိလာနိုင်ပါတယ်။ဒီလိုနေ့မှာဆိုရှယ်မီဒီယာပြင်မြေပြင်လှုပ်ရှားမှုတွေပြုလုပ်မဲ့သူတွေဖို့ Digital လုံခြုံရေးကိုပါထည့်သွင်းစဉ်းစားကြဖို့တိုက်တွန်းလိုက်ပါရစေ။စီးပွားရေးနဲ့သက်ဆိုင်တဲ့အကြောင်းအရာတွေအဖြစ်လက်ရှိမှာမြန်မာကျပ်ငွေတန်ဖိုးကအနည်းငယ်ပြန်လည်မြင့်တက်လာတာကိုတွေ့ရပါတယ်။ဒေါ်လာ၊ရွှေဈေးနဲ့ငွေကြေးတန်ဖိုးတွေကအချိန်နဲ့မျှပြောင်းလဲတွေရှိနေတာကြောင့်တရင်းဟောင်းရင်နဲ့ရောနော်ပြီးမဖမ်းမိကြစေဖို့အသိပေးပါရစေ။ကြက်တီးလာတဲ့စီးပွားရေးအခြေအနေနဲ့အတူငွေလင်ကိုင်းတွေရဲ့ရန်ကိုလည်းသတိထားဖို့လိုပါတယ်။ကြားဖြန့်လုပ်ငန်းတွေကိုဖန်ဆီးအေးအေးယူနေကြပေမဲ့တိုးတက်လာတဲ့နည်းပညာတွေနဲ့အတူပုံစံမျိုးစုံနဲ့လူလူကြားထဲမှာငွေကြေးလိမ့်လည်နေတာတွေကိုသတိပြုရမှာဖြစ်ပါတယ်။နည်းပညာခေရတိုးတက်လာတဲ့ဉာဏ်ရည်တုနည်းပညာ AI ဟာလေဒီနှစ်ခေတ်မှာတော့လူတိုင်းအတွက်လေးလာသိထားသင့်တာတွေအပြင်သတိလဲထားသင့်တဲ့နည်းပညာတစ်ခုဖြစ်ပါတယ် AI ကိုအသုံးချပြီးချိန်ချောက်တာတွေငွေညစ်တာတွေလိမ့်လည်ပုံဖော်သတင်းအမှားဖြန့်နေတာတွေလည်းရှိနေနိုင်တာမလို့အထူးသတိပြုရပါမယ်မြောက်ကျောက်ယောဂဟာဩဂုတ်လမှာဒုတိယကြိမ်ပြန်လည်တွေ့ရှိခဲ့ရလို့ WHO ကကြေညာထားပါတယ်မြန်မာနိုင်ငံမှာတော့မြောက်ကျောက်ယောဂနဲ့ပတ်သက်ပြီးလူနာရီမရှိသေးဘူးလို့သိရပါတယ်ဘာပဲဖြစ်ဖြစ်အထူးဂရုစိုက်ပြီး WHO ကကြေညာခဲ့တဲ့ရှောင်ရှားရဲ့နည်းလမ်းတွေကိုလိုက်နာကြဖို့တိုက်တွန်းအပ်ပါတယ်ဒါနဲ့ပတ်သက်ပြီးကန့်သတ်ပိတ်ပြီးမှုတွေအပြင်ပုံဖြတ်တိုက်ခိုက်တာတွေလည်းရှိနေနိုင်ပါတယ်။ဒါကတော့စက်တင်ဘာလအတွင်းမှာပြန့်နှံ့လာနိုင်တဲ့သတင်းတူသတင်းအမှားတွေကိုကြိုတင်သတိပြုနိုင်အောင်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။မိမိဖတ်ရှုလိုက်တဲ့သတင်းတိုင်းကိုချက်ချင်းမယုံကြည်ပဲတရားဝင်ထုတ်ပြန်ချက်တိကျတေချာတဲ့သတင်းအရင်းမြစ်တွေနဲ့တူလွတ်လပ်ပြီးမိကိုကင်းတဲ့သတင်းဌာနတွေကနေတဆင်တိုက်ဆိုင်စစ်ဆေးချဖို့လိုအပ်ပါတယ်။မီဇီမာကိုချစ်ရှုအားပေးသူတွေအနေနဲ့လည်းစစ်ဆေးစီခြင်းတဲ့သတင်းတွေရှိခဲ့ရင်မီဇီမာကိုပေးပို့လို့ရပါတယ်။ပေးဖို့မယ်ဆိုရင် t.ly/agfpz ဆိုတဲ့ link ကိုရိုက်ထည့်ပြီးစစ်ဆေးစီခြင်းတဲ့သတင်းအကြောင်းအရာကို link နဲ့တကွပေးဖို့မေတ္တာရက်ခံအပ်ပါတယ်ပြည်ရင်းသတင်းပေးဖို့ချက်ကိုနားဆင်ခဲ့ကြရတာပါဆက်လက်ပြီးဒီကနေ့နောက်ဆုံးရရှိထားတဲ့ကုန်စည်နှုန်းရွှေစည်းငွေစည်းတွေကိုမြစည်းမဝန်တော်သားကိုမြတ်သူရာကပြောပြပေးမှာပါရှင်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလဲနှုန်းတွေကတော့ American Dollar ကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြင်ပပေါက်စေ9650ကျပ် Singapore Dollar ကိုစစ်ကောင်စီသတ်မှတ်စေ1612ကျပ်ပြင်ပပေါက်စေ4220ကျပ်ဥရောပတယူရိုကိုစစ်ကောင်စီသတ်မှတ်စေ2326.1ကျပ်ပြင်ပပေါက်စေ6100ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီသတ်မှတ်စေ 61.883 ကျပ်ပြင်ပပေါက်စေ 161.29 ကျပ်မလေးရှားဒရင်ကစ်ကိုစစ်ကောင်စီသတ်မှတ်စေ 486.56 ကျပ်ပြင်ပပေါက်စေ 1290 ကျပ်ပေါက်စေရှိပါတယ်ပေါ်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေစည်းနှုန်းတွေကတော့အခောက်ရွှေတစ်ကျပ်သားကိုရွှေကုန်တဲ့အသင်းသတ်မှတ်စေ50,046,180ကျပ်ပြင်ပပေါက်စေ93,000ကျပ်15ပဲတစ်ကျပ်သားကိုရွှေကုန်တဲ့အသင်းသတ်မှတ်စေ483,984ကျပ်ပြင်ပပေါက်စေ68,500ကျပ်ပေါက်ဈေးရှိပါတယ်။ပေါ်ပြပါရွှေစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို
2655 ချက်ပရီမီယံဒီဇယ်တလီတာကို3295ချက်အော်ဒိ92တလီတာကို3100ချက်အော်ဒိ95တလီတာကို3240ချက်ပေါက်ဈေးရှိပါတယ်ပေါ်ပြပါ73စီဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတပိတ်တာကိုစစ်ကောင်စီတတ်မှတ်ဈေး9980ချက်ပြင်ပပေါက်ဈေး15,000ချက်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။မြစီမဝန်တော်သားကိုမြတ်သူရာပြပို့ထားတဲ့ဒီကနေ့ရဲ့နောက်ဆုံးရကုန်စည်နှုန်းတွေကိုနားဆင်ခဲ့ကြရတာပါ။ဆက်လက်ပြီးတော့အပတ်စဉ်ကဏ္ဍအနေနဲ့မြစီမ Editorial Talk အစီအစဉ်ကိုထုတ်လွှင့်သွားမှာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့အုတ်ချုပ်ရေးပိုချက်လို့ပြောလို့ရတယ်။အညာဒေတာရဲ့တော်လှန်ရေးအကြောင်းကိုမြစီမသတင်းကစီမံခန့်ခွဲမှု Editor ဦးစိန်ဝင်းနဲ့သတင်းတောက်ကျူချန်တို့ကတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့မင်္ဂလာပါဆရာဦးစိန်ဝင်းရှင်။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဒီတစ်ပတ် Editorial Talk အစီအစဉ်မှာတော့ဒီအညာဒေတာဘက်ကိုသွားကြရအောင်ပါဆရာ။ဒီအညာလို့ပြောလိုက်လို့ရှင်ပေါ့နော်အများစုကဒီမကွေးစကိုင်းဘက်ကိုပြေးမြင်ကြတာရှိတယ်ပေါ့နော်ဒီမကွေးစကိုင်းဆိုတာကလည်းဒီတော်လရင်အားကောင်းတဲ့ဒီကချင်လို့ချင်းလို့အဲ့ຢာတွေနဲ့ထိဆက်တဲ့နေရာတွေဆိုတော့ဒီနေရာတွေကတော်လရင်တက်တွေပြီးတော့လူတုနဲ့ဒီစစ်ကောင်စီတက်တွေရဲ့အခြေအနေတွေကိုအရင်ဆုံးပြောပြပေးပါဦးရှင်ကျွန်တော်တို့ညွှန်းဆိုကြတယ်ဒီအညာဆိုတာမြန်မာနိုင်ငံရဲ့အလယ်ပိုင်းဒေသအရာဝတီမြစ်နဲ့ချင်းတွင်းမြစ်တို့စုံတဲ့အထက်အောက်ဝဲရာမှာရှိတဲ့စကိုင်းမကွေးနဲ့မန္တလေးတိုင်းဒေသတွေပေါ့နော်အဲ့ဒီဒေသကဒီမြန်မာစစ်တပ်ရဲ့ဖွဲ့စည်းမှုကိုကြည့်လို့ရှိရင်သူကအတွင်းစီးတဲ့မှာပါစစ်တပ်အပြင်ဆိုရင်အနောက်မြောက်တိုင်းစစ်တပ်နာချုပ်နာမခအလဲပိုင်းတိုင်းစစ်တပ်နာချုပ်လာပါခါနဲ့နောက်ပခုတ်ကူကိုခြေဆိုင်ပြီးကုတ်ကဲနေတဲ့တမတ101စကိုင်းခြေဆိုင်တမတ33မကွေးခြေဆိုင်တမတ88မိထီလာခြေဆိုင်တဲ့တမ99ဒီတက်တွေကိုတွေ့ရမယ်။ဒါပေမဲ့အညာမှာဆယ်စုနှစ်ပေါင်းများစွာလက်နက်ကင်တော်လိုင်းရင်းနဲ့ဝေးကွာနေခဲ့။ဒါပေမဲ့စိတ်ကြပြင်းထန်ဒီရုံးကန်မှုနဲ့အချိန်တို့အတွင်းမှာပဲအညာရဲ့ကြေးလက်တော်တော်များများမှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားမတည်နိုင်အောင်လှုပ်ဆောင်နိုင်ခဲ့ကြတယ်။သို့တော်လည်းပဲအညာဒေသကတော်လိုင်းရင်းအစုဘွဲ့တွေအနေနဲ့ကိုယ်ပိုင်အုပ်ချုပ်မှုရန်တရားပြီးပြီးပြင်းပြင်းကောက်ထည့်ပေါ်ဖို့ဒီဒေတာတွေကိုလုံခြုံရေးတိစောက်ဖို့ကတော့ခက်ခဲတဲ့အနေအထားနဲ့လက်ပတ်ခဲ့တာအခုထိလို့ပဲဆိုရပါလိမ့်ကျွန်တော်မကြသေးခင်ပေါ့လေလက်တော့ဖြစ်ဖြစ်ကိုကြည့်လို့ရှိရင်ရှမ်းမန်းစစ်စင်ရေးရဲ့အစိပ်ပိုင်းကနေပြီးတော့ဂျွန်လာကနေဂျွန်လိုင်လာအထိမန္တလေးမြောက်ပိုင်းကစင်ကူးမတရားမိုးကုတ်တပိတ်ချင်းဒီမြို့တွေမှာတိုက်ပွဲကြီးတွေဖြစ်ခဲ့ပြီးတော့ဩဂုတ်လကစပြီးမန္တလေးတောင်ကျန်းကမြင်းချံတရိုင်တစ်ခုလုံးမှာတကွေပေါ်လာတာတွေ့ရတယ်မန္တလေးမြောက်ပိုင်းကစစ်စင်ရေးကိုအပြည့်ပေးနိုင်ခဲ့တဲ့ပြင်နထိုးကြီးတောင်သာမြင်းချံမလိုင်စီမှာရှိတဲ့ဝန်ထမ်းတွေစစ်ကောင်စီရဲ့ဝန်ထမ်းတွေထွက်ပြေးပြီးတော့စစ်ကောင်စီကိုချုပ်ရေးရန်ရပြတ်သွားအခုတော့အဲ့ဒီမြို့တွေမှာစစ်တပ်ကပြန်ပြီးနေရာယူထားနိုင်ပြီပဲလေသူတို့တွေမြို့ပြင်ကိုမထွက်ရဲပဲနဲ့ခံစစ်ပြင်ပြီးတော့လာတိုက်မဲ့အခြေအနေကိုစောင့်နေရတဲ့အနေအထားပေါ့နောက်မန္တလေးနဲ့မန္တလေးတိုင်းနဲ့ကဲ့ရဲ့စကိုင်းတိုင်းတွေကဆလင်းကြီးမြေမူအရာတော်မြောင်စကိုင်းမင်းကုန်းမှာနေ့စဉ်ရဆက်ဆိုလိုပဲတိုက်ပွဲတွေရှိနေတယ်။နောက်စစ်ကောင်စီဘက်ကကြာဆုံးနေများတဲ့ဟာကိုလည်းတွေ့ရတယ်။ဒါအပြင်ထီကြိုင်ပင်လယ်ဘူးအင်းတော်ဟုံးမင်းဘက်မှာလည်းစစ်ကောင်စီတပ်တွေအသေးအံခုခံကာကွယ်နေရတာတွေ့ရတယ်။တစ်ဖက်မှာတော့ရခိုင်နဲ့ကန့်နေတဲ့မကွေးတိုင်းတွေကငဖဲရည်စကြိုမြိုင်ပခုတ်ကူနမောင်းနဲ့ဝင်းပြည်တို့မှာတိုက်ပွဲတွေခက်ဆစ်ဆစ်ဖြစ်နေပြီးတော့ပခုတ်ကူနယ်ရေစကြိုတွေကတာကြီးတောင်ကြက်ထုံးနယ်မြေရေစကန်တွေမှာထိုင်ချနေတဲ့စစ်ကောင်စီတပ်တွေစခန်းကိုဆုံးဖွာထွက်ပြေးရတော့တွေ့ရဒါပြင်မဲ့တမတရားတစ်ခြေဆိုင်တဲ့ပခုတ်ကူမျိုးတွေပါချင်းချောက်လာနိုင်ပြီးတော့ဒီပခုတ်ကူတက္ကသိုလ်တွေကဆရာဆရာမတွေပြောင်းရမဲ့တက္ကသိုလ်ကိုကျူးစင်းသားဖို့စစ်ကောင်စီရနေပြီးတော့ညွှန်ကြားချက်တွေတွေ့ဖို့ထုတ်ပေါ်တွေ့ရတယ်နောက်တစ်ခုကခုတိုက်ပွဲဖြစ်နေတဲ့ဒေသတွေထဲမှာနယ်မြေတွေတဆက်တဆက်တဲ့ဆက်ဆက်မှုမှာဖြစ်နေတဲ့အပြင်နောက်မြေလက်ဒေသလို့ခေါ်တဲ့ပဲခူးတိုင်းတွေကဖြူမြို့နယ်ဂျိုးပင်ကောက်အုတ်ဖို့ပေါက်ခေါင်းတွေမှာလည်းတိုက်ပွဲတွေဆက်ဖြစ်လာတော့စစ်ကောင်စီရဲ့အတွင်းစီးပွားရေးထဲမှာဖြစ်နေတာเนาะသူတို့အတွက်တော့အစိုးရစရာဖြစ်ဂ
ချုပ်ပြီးပြောလို့ရှိရင်တော့မန္တလေးတိုင်းထဲမှာစစ်ကောင်စီရဲ့တိုက်ရင်မှုတွေပြွာမှုတွေအရှင်ဖမ်းဆီးခံရတာရှိတယ်။နောက်မန္တလေးမြို့ကိုတိုက်ရိုက်ချိန်ချောင်းနိုင်တဲ့အနေအထားရှိလာတော့မင်းအောင်လှိုင်ကဒီနှစ်လအတွင်းမှာပဲဗိုလ်ချုပ်ကြည်ခိုင်ဗိုလ်ချုပ်အောင်ခိုင်ဝင်းဗိုလ်ချုပ်ကျော်ကိုတိုက်ဆိုပြီးတော့တိုင်းမီတိုင်းမှုသုံးယောက်အထိပြီးတော့ကြောင်းလဲလုပ်ခဲ့ရတယ်။မဟုတ်ကြတော့မဟုတ်လူမျိုးတွေအတွက်တာဝန်ယူခဲ့ရတဲ့ဒီတိုင်းမှုလည်းဖမ်းဆီးဒီဒီကလိုက်တာကိုတွေ့ရတယ်။ဒါပေမဲ့စကိုင်းတိုင်းနဲ့မှာတိုက်ပွဲတွေကတော့စစ်ကောင်စီကကောင်းကောင်းခုခံနိုင်တဲ့အနေအထားတွေ့ပြီးတော့သူလေချောင်းပစ်ကူတွေပေးပြီးတော့မြို့တွေလက်မလွတ်နိုင်အောင်စွန့်ဆောင်နိုင်တဲ့အနေအထားလို့ပြောရမယ်။ညာဒေသလူတွေကစစ်ကောင်စီကိုတော်လှန်လို့စိတ်ကတော့အားကောင်းနေတော့မယ်။ညာသူညာသားတွေကလက်ဗလာနဲ့တော်လှန်တိုက်ခဲ့တိုက်ပွဲဝင်နေစိတ်ကအခုတတိယပဲအားကောင်းနေတယ်။အလိုအနေပြီးတော့ထူးခြားတဲ့ရလဒ်တွေတွေရှိပါတယ်။ဥပမာအပြင်ဒီဘလူးစစ်ကြောင်းမှုဖန်ခံတာเนาะနောက်ပြီးတော့ဒီတပ်မှုတွေကိုကူညီပြီးတော့ဖန်ပေးတာအဲ့ဒီလိုမျိုးတွေလည်းရှိပါတယ်အညာရဲ့ရလက်အဖြေလို့ပြောလို့ရှိရင်လူတွေအင်မတန်မှစိတ်အားတက်ကြွပွဲမျိုးတွေတိမ်စခန်းတွေတိမ်ကြီးကြီးမားမားတိမ်ပြီးတော့ဟောလင်းလင်းမြန်မြန်နဲ့ဖြစ်နေတာတော့မဟုတ်ဘူးဒါပေမဲ့လည်းရွေ့တော့လည်းရွေ့နေတာပါပဲကြက်တဲတွေကြားတွေကရွေ့နေတာပါပဲနောက်တစ်ခုကပေါ့နော်ဒီအညာဒေတာကမြို့တွေပေါ့နော်အထူးသဖြင့်ဒီစကိုင်းတိုင်းတဲ့ကမြို့တွေကိုခုနကဆရာလည်းပြောပါတယ်ဒီစက်ကောင်စီရဲ့ခုခံချက်ကတော်တော်လေးအားကောင်းတယ်ပေါ့နော်အဲ့ဒါကြောင့်လည်းဒီတော်လန်ရေးတက်တွေကမြို့တွေကိုတင်ပြီးလို့ရှင်အချိန်ကြာကြာမထိန်းထားနိုင်တော့အောင်ကိုဒီစက်ကောင်စီကပြန်ယူတာကိုတွေ့တယ်ပေါ့နော်အခုမှအဖြစ်ဒီလိုတပရင်တို့ပြီးတော့ဒီကောလင်းတို့လိုမြို့တွေမျိုးပါဒီဒေတာတွေမှာဒီစစ်ကောင်စီအနေနဲ့ဘလောက်ထိဒီဂုံတိတ်ခါပိုင်းအရာရောဒီစစ်ရေးအရာရောအရေးပါတဲ့နေရာတွေဖြစ်လို့သူတို့ဒီလိုမျိုးမြန်မြန်ဆန်ဆန်ပြန်ပြီးတော့ထိန်းတာလဲပြီးတော့ဒီတော်လှန်ရေးတပ်ဖွဲ့တွေရဲ့လိုအပ်ချက်ကရောဘာတွေဖြစ်မလဲရှင်အညာကမြေပြန့်ဒေတာဖြစ်တယ်သူတို့နော်ဒါဒီအုပ်ချုပ်ရေးမျိုးတော့ပေါ့နေပြီးတော့ကအညာဒေတာမန္လိတိုင်းနေမှာရှိနေတယ်ပြင်မနာလေဝဲမျိုးကြီးတွေနဲ့စုဖွဲ့တာအဲ့တော့အညာအုတ်ချုပ်ကြီးရဲ့ဘဟုချက်လို့ပြောလို့ရတယ်။နောက်ပထဝီအနေထားရဆိုရင်လည်းသူ့ရဲ့အိမ်ကြီးချင်းသူ့ရဲ့အနီးနားမှာရှမ်းပြည်၊ကချင်ပြည်၊ရခိုင်ပြည်နဲ့နောက်မြန်မာနိုင်ငံတောင်ပိုင်းတစ်ခုလုံးချိတ်ဆက်နေတာကြောင့်အညာကိုစစ်ရေးအရချင်းချောက်လာတာဟာစစ်ကောင်စီကိုတိုက်ရိုက်ချင်းချောက်တာဖြစ်တယ်။အဲ့တော့သူတို့အနေနဲ့အညာကျသွားရင်ဘဟုအာဏာပြိုကျသွားတော့ဒါကြောင့်စစ်ကောင်စီကဒီဗမာဒေသလိုသတ်မှတ်ထားတဲ့မြေပြန့်နဲ့အညာမျိုးတစ်မျိုးကြသွားပြီဆိုရင်တခြားဒေသတခြားမျိုးတွေတဲ့ဦးစားပေးပြီးတော့အင်းနဲ့အားနဲ့ရအောင်ချက်ချင်းပြန်စူးစမ်းတာတွေ့ရတယ်။ဒါသူ့ရဲ့အတွင်းစည်းထဲမှာဆိုတော့ဦးစားပေးကာကွယ်တယ်။အညာမြေပြန့်ဆိုတော့လေဒီသူကပထဝီကအသားစီးနေတယ်။နောက်စစ်ကောင်စီတပ်တွေအတွက်အကန်းလန်းမိတယ်။လမ်းမဆက်တဲ့ဆက်တွေကြီးကသူကပို့ပြီးတော့အားကောင်းတော့တခြားသောတောင်ပေါ်ဒေသတွေဆိုင်ပို့အားကောင်းတော့ထောက်ပို့လမ်းဒီအနေနဲ့ကစစ်ကူတွေအနေနဲ့ကမြန်မြန်ပို့နိုင်တယ်လမ်းလဲတူနောက်တစ်ခုကဒီမြမတက်မတော်ဆိုတာကြီးအစုဖွဲ့ကြီးကိုကြည့်လို့ရှိရင်အမအစုဖွဲ့အင်အားကြီးအဲ့တော့ဒီဒေတာမှာဒီစစ်တပ်ကစကားလဲတူတော့အညာကိုသူတို့ကနေမီကျွမ်းနေအထာကျွမ်းနေနောက်စစ်မြေပြင်ထောက်လိုင်းတည်ရာရှိမှုကလည်းတခြားသောတိုင်းရင်းသားနေမီဒီတဲ့ပို့လွယ်တယ်။နောက်သူတို့မှလည်းဒီစစ်ကောင်စီတပ်ကိုထောက်ခံတဲ့ပြူစောဒီဆိုတဲ့အင်အားစုကလည်းရှိလာ။ဒါပေမဲ့စစ်ကောင်စီတပ်ကနော်ဒီအညာဒေသလူတွေနဲ့အများစုပေါ့လေလူမျိုးတူလို့မျိုးအနွယ်အဆက်အနွယ်တွေဖြစ်လို့ညာသလားဆိုတော့မညာဘူး။အင်မတန်မှရက်ဆက်ကြမ်းကြုတ်တဲ့ဤတွေနဲ့ဒေါ်လာရင်းကိုနှိမ်နှင်းနဲ့စစ်ကြောင်းတွေထိုးပြီးတော့လွာလုံးကြုံမိရှုတယ်။လူစုလိုက်ပြုံလိုက်တတ်တယ်မရင်းချင်းတယ်။နောက်ပြီးတော့လူတွေကိုအစိတ်ပိုင်းนี่ผิดออกผิดโหผิดตอกปิดตาမျိုးတွေဓာတ်မျိုးတွေလို့အင်မတန်မှလူမဆန်เนาะဘလူးဟိုတရေဝင်စီးနေတယ်ပြည့်တစ်ဖက်မှာဒီလက်ဒီလက်နဲ့ไก่ตัวนั้นဗမာဒေတာအခုမှအစ်စ်တည်ရတာဖြစ်တယ် EAO တွေ ERO တွေအခုမှဟိုအပြင်ရှားမြောက်က EAO ERO ရအာနာမသိနေနေရှိနေတယ်သူတို့လည်းအနည်းဆုံးဆယ်စုနှစ်တခုစားတော့တတ်တန်းရှိကြပြီဒီအာနာသိမှုဖြစ်လာတဲ့ဒီတော့ဟိုအနာသိမ့်လိုက်တဲ့ဟာသူတို့ပို့ပြီးတော့အားကောင်းသွားစီဗမာဒေတာကြတော့သူကလွတ်တော်တွင်နိုင်ငံရေးကိုပဲတောက်လျှောက်လုပ်လာခဲ့တာတည်လာခဲ့တာအခုမှဒီနီလာနေနဲ့ဘလို့မှမရတော့ဘူးဆိုပြီးတော့ယုံကြည်မှုတွေနဲ့
လက်နက်ကင်ဒေါ်လာကြီးကိုလမ်းလျှောက်ခဲ့ရအဲ့တော့ပြောရလို့ရှိရင်သူရဲ့လက်နက်ကင်ဒေါ်လာကြီးတက်တာနုအဲ့လိုနဲ့ပဲဒေါ်လာကြီးတက်ဖွဲ့ရဒီ2023ခုနှစ်အစပိုင်းလောက်ကလေးကအရေးကြီးတဲ့မဟာဗျူဟာထောက်ဖို့လမ်းကြောင်းမျိုးကိုဖြတ်တောက်အာထိန်ချုပ်ထားနိုင်ခဲ့တဲ့အနေအထားတွေ့ရတယ်ဒါပေမဲ့လက်ရှိအချိန်ထိအညာဒေသမှာတော်လိုင်းရေးတပ်ဖွဲ့တွေကပိန်ထားနိုင်တဲ့မြို့တွေလို့ဆိုလို့ရှိရင်ရွှေပြည်စင်နဲ့တပိတ်ချင်းလို့ပဲပြောရမှာနော်သခိုင်းနဲ့မကွေးမန္တလေးတိုင်းတွေကကမ်ပတ်တို့မော်လူးလို့မောကုတ်တို့ကဒါပြောလို့ရှိရင်အညာဒေသစစ်စစ်လို့ပြောလို့မရအဲ့တော့အညာမှာဖြစ်တဲ့၃နှစ်တွင်တိုက်ပွဲအချိန်3000လောက်ဖြစ်ခဲ့တာနဲ့ဆာလို့ရှိရင်ဒီလိုမျိုးသိမ့်နိုင်တယ်ဆိုတဲ့ဟာအတော်နေတယ်နော်သိမ့်နိုင်ခဲ့တဲ့ကြားထဲမှာသိမ့်နိုင်ခဲ့တဲ့ခဏီမြောင်တပည့်ရင်းနထိုးကြီးလို့ဆိုရင်ရပိုင်းလေးအတွင်းမှာပဲရက်တို့အတွင်းမှာပဲပြန်ပြီးလက်လွတ်လိုက်ရကောလင်းဆိုရင်တော့နည်းနည်းပူကြတယ်နှစ်လ3လလောက်ထိန်းပြီးတော့ပြန်လွတ်လိုက်အဲ့တော့တချို့တွေကတော့ရခိုင်တို့ရှမ်းမြောက်တို့ကဒေါ်လာရင်းဖွဲ့တွေနဲ့ရှိပြီးအားမလို့အမေဖြစ်တာပေါ့ဗျာအန်ယူဂျီကတော့ဒီသူရဲ့ထုတ်ပြန်ချက်မှာသူဝိုင်းပတ်ပိတ်ဆို့ထားတဲ့မြို့ပေါင်း105မြို့လောက်ရှိပြီးတော့အဲ့ဒီမြို့တွေရဲ့ဒေတာအုပ်ချုပ်ရေးကိုကြာခင်မှာမြို့သိမ်းတိုက်ပွဲတွေဖြစ်လာနိုင်တယ်လို့ပြောထားတာရှိတယ်။ဒါပေမဲ့ကျွန်တော်နားလည်တာကတော့ဒီမြို့တွေကအဓိကကတော့စစ်ကောင်စီရဲ့အုပ်ချုပ်မှုဝန်ဆောင်မှုမပေးနိုင်တဲ့မြို့မျိုးစားလို့ပဲပြောရမှာ။အဲ့တော့ဒီမြို့တွေသိမ်းပြီးရင်ထိန်းဖို့စစ်ကြောင်းတွေတံပြန်ထိုးလာလို့ရှိရင်ပြန်တိုက်ဖို့ဒီအတွက်ညာကတော်လိုင်းတပ်ဖွဲ့တွေမှာလက်နက်ခဲလိုအပ်ချက်ကြီးတယ်။ဒါပေမဲ့လည်းအားရပွဲအချက်တွေရှိပါလေ။ဥပမာရှမ်းပန်းစစ်စင်ကြီးမှာအညာတော်လိုင်းဖွဲ့တွေစုစုစည်းစည်းနဲ့ညီနိုင်ပေါင်းဆက်ပြီးတော့တိုက်ပွဲပေါ်လာ။အညာကအစုဖွဲ့တွေများတယ်တစ်ဖွဲ့နဲ့တစ်ဖွဲ့မတည့်ကြဘူးဆိုမှအဲ့လိုမျိုးဟိုစစ်ကောင်စီတန်းနဲ့တိုက်ရမယ်လဲဆိုတော့အကုန်လုံးပါလာကြ။နောက်နေမြေအလိုက် COC ကိုစုပြီးတော့စနစ်တကျအောင်တယ်ပေါ်လာနိုင်တာတွေ့ရတယ်။အဲ့တော့ဒီကောင်စီစစ်ကြောင်းတွေကိုဖျက်တောက်တာနော်တူတာဝင်တဲ့သူပေါ့ထပ်ဖို့တာဝင်ယူတဲ့လူအလူစစ်စီလုပ်တဲ့လူအလူဒီလုပ်တဲ့ပွဲအလုပ်ပေါ့စသဖြင့်ပေါင်းဆက်လုပ်နိုင်တွေ့ရသို့တော်လည်းပဲလက်နက်ခဲရမီဂျော့အလင်းမြန်ဖြစ်စီနိုင်မှုအားနေတာနောက်စူးဖွဲ့လေးတွေကအကြီးအတွက်များလွန်းတာနောက်လေချောင်းရံကာနိုင်တဲ့လက်နက်နည်းပညာအားနေတာတွေကမြို့သိမ်းထားနိုင်လို့အတွက်ခက်ခဲဖြစ်တယ်မန္တလေးတိုင်းမြောက်ဘက်တို့တချို့သောဒေတာတွေမှာ EAO တွေဒီ EAO တွေကဝင်ပြီးတော့ဟောပူပေါင်းတိုက်ပေးတာမျိုးနဲ့အားကောင်းတာတွေရှိပါတယ်။သို့တော်လည်းပဲအညာဒေတာတစ်ခုလုံးလို့ဆိုလို့ရှိရင်เนาะအဲ့ဒါလိုမျိုးမလုပ်နိုင်ဘူး။ဒီလက်ရှိမှာပေါ့နော်ဒီ PDF တွေကမျိုးတချို့ကိုတင်ထားတယ်ပေါ့နော်အဲ့ဒီအထက်မှာဒီစိတ်ဝင်စားဖို့ကောင်းတာကတရုတ်ရှင်းနေမြုံနယ်မှုတွေရှိတဲ့တကောင်းနီကဲစက်ရုံကိုတင်ထားတဲ့ကိစ္စပေါ့နော်။ဒီလိုမျိုးတကောင်းဒီကဲဆက်ယုံကိုဒီ PDF တွေတင်ထားနိုင်တဲ့နဲ့တက်ဆက်ထဲမှာဒီစကိုင်းကဒီတရုတ်ရှင်းနေမြုံနယ်မှုကြီးတခုဖြစ်တဲ့ဒီလက်ပတောင်းကျေးနေစီမံကိန်းအတွက်စီမံကိန်းနဲ့ဆက်ဆက်ပြီးတော့ပေါ့နော်ဒီတရုတ်အတွက်ကဒီမျက်ခုံးလှုပ်တာဈေးနိုင်မလားဆိုတာကလည်းဒီစဉ်းစားစရာဖြစ်လာတယ်ပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့တရုတ်ဘက်ကဘယ်လိုသဘောရှိရလို့မြင်တယ်လဲရှင်ဟုတ်တယ်ကျူချမ်းပြောလို့အောက်တိုဘာ12ရက်ကသားတွေကဒီစစ်ကောင်စီစစ်သားတွေအထိုင်ချထားတဲ့တရုတ်မြန်မာရေနံနဲ့သဘာဝတံခွေတိုက်ပိုင်လိုင်းပို့လို့ရေစခန်းအဲ့ဒါဝင်တိုက်ခဲ့တယ်။ပြီးတော့ဂိုင်းတိုင်းထွေးကြိုင်မြို့နယ်တွေကတရုတ်ရဲ့အကောင်ကြီးကတန်ဆင်ဆက်ရုံကိုတိုက်တယ်။မန္တလေးတိုင်းပတိန်ကြီးကတရုတ်ပိုင်နဲ့အယ်ဖာပိလက်မြေဆက်ရုံကိုတိမ့်ပိုက်ထားတာရှိ။ဒီဆက်ရုံတွေတိမ့်ပိုက်ပြီးတဲ့နောက်မှာတော့တရုတ်ကလည်းဒါအန်ယူဂျီကိုဆက်သွယ်ရှိပါတယ်။ဆက်သွယ်တဲ့အတွက်အဲ့ဒီနေရာတွေကိုဟို PDF ကဝင်ပြီးတော့လုံးကြုံရရပြီပါလေပြရမယ်ကျွန်တော်အမြင်တော့ဒီလိုမျိုးလုပ်တဲ့ဟာဗျူဟာမြောက်စဉ်းစားတာနော်တရုတ်ကိုဆွေးနွေးတဲ့နေရာမှာဒါအန်ယူဂျီနေနဲ့ကတ်တစ်ခုဂိုင်နိုင်ဖို့ပေါ့ကိုယ့်ရဲ့အားသာချက်တစ်ခုဂိုင်နိုင်ဖို့စူးစမ်းတဲ့အနေထားလို့မြင်တယ်တရုတ်ကလည်းတီးတဲ့အတိုင်းကဒီဒေါ်လာရေးတက်တွေအီယာဝီအီယူအီယာဝီနဲ့အန်ယူဂျီပေါ့ပြရတော့ပြီးတယ်သူကသူ့ရဲ့ဂျိုးစီပွားဖြစ်တဲ့သူစီမံကိန်းဒီဗီယာတိုင်းဒီနော်ပုံမှန်လက်ပတ်ခြင်းနဲ့ကတော့ဒီမြမပြီမှာလက်နက်ကင်ပြစ်ကဖြစ်နေတာကသူကအပြစ်တင်ခြင်းဖြစ်မသိရင်လည်းမြမလူလူကဒေါ်လာရင်းကိုပျော်လို့လုပ်နေတယ်တစ်ဖက်မှာလည်းသူမင်းအွန်လိုင်းကိုတော့ဒ
ဒီရေချင်းမဲ့စစ်ကောင်းတော့ပြအဲ့တော့နိုင်ငံဝန်ကြီးအောင်ထိန်းနိုင်မယ်လို့မယုံဘူးနောက်ပြီးတော့သူကိုကြိုက်လည်းမကြိုက်တော့အဲ့တော့တရုတ်မှာ policy နဲ့ခံကြစိတ်နှက်ခွလို့ဖြစ်သူအကျိုးစီးပွားနဲ့မြန်မာလူထုရဲ့ဆန္ဒကိုငင်းဝင်ဖြစ်ဖို့အတွက်တရုတ်မှာရှင်းလင်းတဲ့ policy မရှိဘူးเนาะအခုကဘာဖြစ်လဲဆိုတော့စစ်ကောင်စီကိုရောဒေါ်လာနဲ့အီယာဝူတွေရောအကုန်လုံးဆက်ဆံတယ်ဒါပေမဲ့အကုန်လုံးနဲ့ကြီးမကြိုက်တဲ့အနေအထားဖြစ်ဦးဒီလက်တွေ့မြေပြင်မှာဖြစ်နေတာ2020စစ်စင်ရေးစားခဲ့တဲ့အောက်တိုဘာလကနေအခုထိပေါ့ရှမ်းပြည်မြောက်ပိုင်းကနေပြီးမြန်မာနိုင်ငံအလယ်ပိုင်းမန္တလေးထိတရုတ်စီမံကိန်းအများစုဟာတော်လိုင်းရင်အားစုတွေရဲ့ထိန်းချုပ်မှုကိုရောက်သွားတယ်နော်နောက်ရှမ်းမန်းစစ်စင်ရေးစားတဲ့ဂျွန်လနှောင်းပိုင်းနဲ့ဩဂုတ်လဆော်ပိုင်းထိတလကျော်အတွင်းမှာပဲတရုတ်မြန်မာပုံသွေးကော်ရီဒါပေါ့ဒီဇင်းညံတစ်ချောင်းမှာရှိတယ်နေမည်သူရမ်းမှာ12,000နီးပါးပေါ့အဲ့ဒါကိုစစ်ကောင်စီစီကနေပြီးတော့တော်လိုင်းရင်ပတ်တရားမျိုးတော့လွယ်ပြောင်းရယူနိုင်ခဲ့တယ်ဖက်မှာဒီတရုတ်ကမြန်မာရဲ့အင်ဂျီနိုင်ငံဖြစ်တဲ့အင်အားကြီးတကယ်ဒါလက်တွေ့နိုင်ငံကြီးပေါ့အဲ့တော့အီအီအာဝူရောအန်ယူဂျီယာရောစစ်ကောင်စီရောတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုကိုကာကွယ်ပေးမယ်ဆိုတဲ့အာမခံချက်တွေ့ထားကြရတယ်နော်တရုတ်ကတော့စစ်ကောင်စီနဲ့အန်ယူဂျီကိုနိုင်ရှင်လို့ရှိရင်စစ်ကောင်စီဘက်ကသူကအလေးသားတယ်ပထမအီယာဝူတွေနဲ့သူဆက်ဆံတာလည်းရှိပါအဲ့ဒါကဒီအန်ယူဂျီကိုတရုတ်ကမြင်ပုံမှာသူကအနောက်နိုင်ငံတွေဘက်ပါတယ်လို့ဒါတန်တရားဖြစ်တာလည်းဖြစ်နိုင်တယ်လို့နော်လက်တလောမှာနည်းမြေစိုးမှုအာမကောင်းသေးတာကြောင့်လို့လည်းမြင်တာလည်းဖြစ်နိုင်တယ်ဥပမာပေါ့မန္တလေးလို့မြို့ကြီးဒီတိမ့်လာနိုင်တော့တရုတ်က one straight ဆိုပြီးတော့လာလုံလာမှာလို့ပဲကျွန်တော်တော့မြင်အခုလက်ရှိမှာတော့သူကအီယာဝူတွေဒီနည်းနည်းတိမ့်နိုင်တဲ့အဲဒေတာတွေကိုနည်းနည်းကိုထိုက်တင်းတဲ့လောက်ဖိန်းချုပ်နိုင်ပြီးအပြည့်ရတော့စစ်ကောင်စီကိုလည်းရွေးကောက်ပွဲအဲကျင်းပအဲ့ဒီမှာဗမာဒေတာမှာဒီမိုကရေစီ PC ညောက်တောက်တွေနဲ့ဖားတစ်ပိုင်းငါးတစ်ပိုင်းအစိုးရဖြစ်လာလို့ရှိရင်ဗမာဒေတာအုပ်ချုပ်ဆိုတဲ့အခင်းကျင်းသွားပါဆိုတာမျိုးဖြစ်နေတာပါရွေးကောက်ပွဲလို့ဆိုပေမဲ့လည်းတရုတ်လူချင်းတဲ့ပုံစံနဲ့မင်းအောင်လိုင်းအဲလုတ်ပေးနိုင်တဲ့ပုံစံကလည်းမတူပြန်ပါဘူးမဟုတ်ပြန်ပါဘူးကြာဒီအညာဘက်ကိစ္စမှာဆိုလို့ရှိရင်ပေါ့နော်ဒီအန်ယူဂျေလောက်ခံပါပါပလာပါတွေနဲ့ဒီတခြားတပ်ဖွဲ့တွေကြောင့်ပြဿနာတွေကလည်းချမ်းသာလို့မဖြစ်တဲ့အကြောင်းကိစ္စတစ်ခုပေါ့လေပြီးတော့ဒီပါပါပလာပါတွေကပြည်သူတွေအပေါ်မှာတရားလက်လို့လောက်လာဒါတွေလည်းအဲခက်စစိတ်သတင်းတွေထွက်လာတယ်ပေါ့နော်ဒီကိစ္စတွေကိုထိန်းဖို့ဒီတာဝန်ရှိတဲ့လူတွေကဘယ်လိုဖြေရှင်းတင်တယ်လဲတကယ်လို့ဒီကိစ္စတွေကိုမဖြေရှင်းနိုင်သေးသေးရွေးပေါ့နော်ဒီပြဿနာတွေနဲ့နောက်ဆက်တွဲအကျိုးသက်ရောက်မှုကဘယ်လောက်ထိကြီးမားနိုင်တယ်လဲရှင်အညာတော်လိုင်းကြီးလို့ပြောလို့ရှိရင်နော်တကယ်ကိုပဲချီကျူးစရာအားရစရာအညာသူအညာသားတွေရဲ့ရုန်းကန်နိုင်မှုအားကောင်းတဲ့ဟာတွေပါတယ်လို့အော်ညာလို့ဆိုရင်ဟာစုပွဲလေးတွေညာပြီးတော့အရန်အကွဲပြစ်ဖြစ်တာပဲဆိုတဲ့အနှုတ်လက္ခဏာတွေပါအနိဒိယသူစိုးမွန်းထားတဲ့ဒေတာတွေမှာပါသုံးလုံးလို့ခေါ်တဲ့ပြည်သူအုပ်ချုပ်ရေးပါဖာနော်ပါပါအုပ်ချုပ်ရေးနောက်ပြည်သူလုံခြုံရေးပါလာပါကရဲလုံငန်းစင်နဲ့ပြည်သူကာကွယ်ရေးပါကဖာတွေကဒါစစ်တပ်ပေါ်ရရဒေတာကာကွယ်ရေးတွေလုပ်ပြီးတော့ဖွဲ့ထားအမေအဲ့ဒီအဖွဲ့တွေတည်းရပဲတချို့ကလက်နဲ့အာကိုပြီးတော့ရန်သာတာအာလူလူမှဓာငွေဆိုပြီးတော့တရားလက်လွတ်ငွေကောက်ခံတာအခွန်ကြီးကောက်တာเนาะဟိုတရားလက်လွတ်ပေါ့နောက်တချို့ဆိုရာဇဝမှုကျူးလွန်ပြီးတော့ပြည်သူတွေပေါ်ကျူးလွန်တာတွေရှိလာပြည်သူတွေပေါ်နေမကပဲနဲ့တခြားသော LDF တွေနဲ့တခြားသောကာကွယ်တပ်ဖွဲ့တွေเนาะအချင်းချင်းဖိနှိပ်တာဒီကတ္တကိတာရည်လည်းရှိအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကိုယ်တိုင်လည်းဒါကောင်းကိုက်စရာပဲကာကွယ်ရေးကိစ္စတွေမှာလက်အောက်ခံတပ်ရင်းတွေတဲ့ပါအဖတွေကိုသူကအဲနေရာပေးတာတွေကြောင့်ချင်းချင်းကြားမှာတော့ပုတ်တိုက်မှုတွေဖြစ်လာခဲ့တယ်အန်ယူဂျီကရက်ကြီးစင့်မြို့နယ်စင့်ခရိုင်စင့်ဖွဲ့စည်းပုံတွေနဲ့ဖွဲ့စည်းခဲ့ပြီးမယ်တနိုင်ငံလုံးအတိုင်းတိုင်းကြက်ကြက်မမတ်ထိန်းချုပ်ဖို့သူဂျုံးကန်နေရာလုံးပြောမယ်ဆိုရင်တော့ပါကပါသူစုစုပေါင်း250ကျော်ရှိတယ်เนาะပြဿနာဖြစ်တဲ့ဟာနဲ့ဒီပြဿနာဖြစ်တဲ့အရေးအတွက်နဲ့နိုင်ရှင်တော့နေပါတယ်လို့ပြောလို့ရပါတယ်ဒါပေမဲ့ဒီပြဿနာတွေကအချိန်ကြီးကြက်မှတ်ဖို့
ပြက်ကွက်ခဲ့တာလေအမှန်ပဲအန်ယူဂျီအတွက်စိန်ခေါ်မှုကြီးရတယ်ဘာဖြစ်လဲဆိုတော့အန်ယူဂျီကဒီအွန်လိုင်းဤဒီတက်တီကိုထောင်တဲ့အခါမှာတက်ကိုအမြူတရားနေထောင်ပြီးတော့ချက်ထွင်ရတာမဟုတ်ပဲနည်းသူကရှီရင်းဆွဲအစုပွဲတည်တည်လေးတွေကိုစူစီးအာလက်နဲ့တက်စင်းနော်ဟောဟောပုတ်လမ်းကြောင်းအောင်နိုင်တလောက်လို့အဲ့ဒါကလည်းအချိန်ကြောကြာအထိဒီမဖြစ်မြောက်ခဲ့နေဟာလို့ရှိခဲ့အဲ့တော့သူဩဇာထူတောင်းရတာမှလည်းသူ့အတွက်ခက်တာအမှန်ပဲအဲ့တော့ဒီကြားကာလာတွေမှာဒီမှာဖြစ်လာခဲ့တာဒီလူတွေကပါသုံးလုံးအလုပ်မရှိဆိုပြီးတော့ဆန္ဒပေါ်ထုတ်တာတွေနော် now a new city ညီလာခံမှာဆိုရင်ပါသုံးရန်နေရကသိန်းကြီးဆိုရယ်ဆွေးနွေးကြတယ်တော့ဖြစ်လာခဲ့အန်ယူဂျီရဲ့ဒီပြည်တော်စုမှုကြီးဦးလွင်ကိုလက်ကတော့ဧပြီလကိုရင်းနှီးနှင်းမလုပ်တဲ့ဟာမှာစကိုင်းနဲ့မကွေးရပါသုံးပြဿနာကိုရှင်းဖို့ဒလနှစ်လအတွင်းစုံစမ်းစစ်ဆေးကော်မရှင်ဖွဲ့ပြီးတော့စူးစမ်းမယ်လို့ပြောတာဒါပေမဲ့အဲ့ဒါကျွန်တော်ကပိုင်းမှာပလဲမှုနေရပါတောင်းမှုနေနဲ့ပါကတာကြောင်းသားနေနဲ့ပြဿနာဖြစ်ခဲ့တာရှိခဲ့တယ်။အားနဲ့ကျက်လို့ပြောရရင်တော့ပြောစရာတွေလည်းအများကြီးရှိသေးတယ်လို့တော့ပြောရမယ်အနေထားပေါ့။ဒီကိစ္စတွေကိုအန်ယူဂျီထဲမှာသက်ဆိုင်ရာပုံပေါ်ရေးအစုအဖွဲ့တွေတူတူလက်တိကြတဲ့ပြင်ဆင်ရမယ်ဆိုတာလည်းအဲဒါလက်ခံကြတယ်ဆွေးနွေးကြတကယ်အကောင့်ထဲပေါ်တဲ့နေရာမှာရှင်းမရောက်တာတွေလည်းဖြစ်တာလေရှိခုနပြောလို့အန်ယူဂျီဒရက်ဆင်ကမှုကလည်းများတယ်သူကတစ်ချိန်တည်းမှာဒေါ်လာကြီးလောက်ပြီးတော့ဟောအချို့ရေးကိုလည်းထူတောင်းနေတဲ့အနေထားနဲ့ပွားတာကိုအဲ့တော့သူ့ရဲ့နေမြေဆိုတဲ့နေမြေပေါ့လေအခရာကြတဲ့နေမြေသူကတည်ထားတာအများဖြစ်တဲ့အခါကျတော့စိန်ခေါ်မှုကြီးတယ်နော်အညာအတွက်ကဒါအညာအတွက်စိန်ခေါ်မှုကြီးတာလည်းအတူတူပေါ့သို့တော်လည်းပဲဝေဘန်တန်နေစုညာတန်နေကြားရတယ်ကျွန်တော်ကတော့အညာပါနောက်ပြန်လမ်းမယ်နောက်ပြန်ဆုတ်မယ်လို့ထင်ပါဘူးဗျာဒီတွေးကြုံရနေပြီးတော့သင်္ကန်းသာယူရင်းနဲ့ဆက်ပြီးတော့အညာကဆက်လျှောက်နေမှာဆက်ပြီးတော့ရွေးရှားနေမယ်လို့ပဲထင်ပါလေဗျာဟုတ်ကဲ့ဆရာအဲဒီတစ်ပတ်မစ္စမအက်ဒီတိုရီယယ်ထောက်အစီအစဉ်ကိုဒီမှာပဲရှင်းလင်းလိုက်ချင်ပါတယ်ရှင်ပေါ့ဆွေးနွေးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်အခုဆက်လက်ပြီးတော့ဗီယက်နမ်ကစီစဉ်တင်ဆက်တဲ့တာနာဒေတာတွေကသတင်းတွေတာနာတွေရဲ့အတန်းနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနားဆင်ရပါမယ်ရှင်မင်္ဂလာပါနိုင်ငံတကာမြန်မာသတင်း BNI ရဲ့စက်တင်ဘာလ2ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းဒေသတွေတွေထဲကသတင်းတွေတိုင်းဒေသတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ line to 20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်တောင်ကုန်းကဘုံကြီးကျောင်းကိုလေကျောင်းကနေတိုက်ခိုက်ခဲ့လို့လူငယ်တယောက်သေဆုံးသွားပါတယ်။ကချင်ပြည်မြစ်နာမြို့မှာပြီးခဲ့တဲ့နှစ်ရက်အတွင်းလက်နက်ကြီး3ချိန်တိုက်ရောက်ပောက်ကွဲခဲ့ပါတယ်။သတင်းတော်တွေထဲမှာတော့မိုးမောင်မြို့နယ်ထဲကတရင်စခန်းကိုစစ်ကောင်စီကပြန်လည်ထိန်းသိမ်းလိုက်ပြီးဆိုတာကောလာဟာလပဲဖြစ်တယ်လို့ KIA ကပြောဆိုလိုက်တဲ့အကြောင်းသတင်းပေးပို့ချက်မွန်ပြည်နယ်မှာစစ်တပ်ထဲအင်္ဂါလိုက်သူမရှိတော့တာကြောင့်လူသစ်တွေကိုဘယ်လိုမျိုးစုဆောင်နေပါသလဲမြန်မာကျန်းဝေတန်ဖိုးကျဆင်းမှုဟာစစ်ရှောင်တွေအတွက်ဘယ်လိုမျိုးတက်ရောက်မှုရှိနေတယ်လဲဆိုတာနဲ့မွန်ပြည်နယ်တဲကပုတ်ကလေးကအကြောင်းတွေမှာ CDM ဆရာဆရာမတွေကိုအလုတ်ပေးထားတာမျိုးရှိမရှိကိုလိုက်လံစစ်ဆေးနေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရခိုင်ပြည်တောင်ကုန်းမြို့နယ်ခရိုင်ကျေးရွာဘုံကြီးကျောင်းကိုစစ်ကောင်စီကဂျက်ဖိုက်တဲ့နစီနဲ့မင်းညခုနိုင်ခွဲခန့်ကဘုံကျဲတိုက်ခိုက်တဲ့အတွက်အသက်15နှစ်အရွယ်လူငယ်တအူပွဲချင်းပြီးတေဆုံးပြီးတော့ရွာသား၄ဦးထက်မနည်းဒဏ်ရာရရှိခဲ့ပါတယ်။တေဆုံးသွားတဲ့လူငယ်ဟာဘုံကြီးကျောင်းမှာဖုန်းအားလာသွင်းတဲ့မောင်မိုးတက်နံအသက်15နှစ်ဆိုသူဖြစ်တယ်လို့လည်းဒေသခံတအူကပြောပါတယ်။စစ်ကောင်စီဂျက်ဖိုက်တဲ့နစီကခရိုင်ကျေးရွာလက်ပံဘုံကြီးကျောင်းကိုဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးခုလိုတိုက်ခိုက်ခံရတဲ့အတွက်လက်ပံဘုံကြီးကျောင်းတမန်ယုံ
ਨੇ ਸੁਨਸਾ ਸੰਡੋ ਪਿਆਸੀ ਤਵਾ ਖੇਰੇ ਲੋ ਮਿਆਮਿਨ ਦੇਦਾ ਖੰਡ ਉਕ ਬਿਓ ਬਾਰੇ ਕਚਿਨ ਪੀ ਮਿਚਨਾ ਮਿਓ ਮਾ ਪੀ ਖੇਰੇ ਨਯੈਟਾ ਅਟਵਿਨ ਲਨੈ ਜੀ 3 ਚੈਂ ਚਾਇਆ ਪੌਕ ਕੁਏ ਖੇਰੇ ਲੋ ਮਿਚਨਾ ਮਿਓ ਖੰਡ ਨਿਆ ਬਿਓ ਬਾਰੇ ਔਗਸਲਾ 28 ਯੇ ਨੀ ਨੇ 31 ਯੇ ਨੀ ਮਾ ਮਿਚਨਾ ਮਿਓ ਸ਼ੁਇਨਯਾਂ ਪਿਨ ਯੇ ਕਵਨ ਨੇ ਚੱਪਾਂ ਛੈਂ ਯੇ ਕਵਨ ਨਿਆ 3 ਕੁ ਮਾ ਲਨੈ ਜੀ ਚਾਇਆ ਪੌਕ ਕੁਏ ਖੇਰਾ ਫਿਟ ਬਾਰੇ ਸ਼ੁਇਨਯਾਂ ਪਿਨ ਯੇ ਕਵ ਟਯੌਸਾ ਤਿੰ ਚਾ ਅਨੌਕ ਬੱਤ ਮਾ ਚਾਇਆ ਪੌਕ ਕੁਏ ਖੇਰੇ ਲਨੈ ਜੀ ਜੀ ਚਾ ਨੀ ਐਂ ਤਲੌਂ ਗਾ ਐਂ ਵਿਨ ਦਗਾ ਆਲੌਂ ਜੀ ਮਵਾ ਤਵਾਰੇ ਲੋ ਬਿਓ ਬਿਮੇ ਲੂ ਮਿਸ਼ੀ ਦੇ ਐਂ ਫਿਟ ਤਾ ਚਾ ਠੀਕਾਈ ਮੂ ਮਿਸ਼ੀ ਗੇ ਬੂ ਲੋ ਸੋ ਬਾਰੇ ਦਾ ਅਪਿਨ ਚੱਪਾਂ ਛੈਂ ਯਕਵਤ ਬੱਕ ਗੋਰਖ ਫਿਆ ਚਾਉ ਨਾ ਮਾ ਚਾਇਆ ਪੌਕ ਕੁਏ ਖੇਰੇ ਲਨੈ ਜੀ ਨੇ ਮਿਕਨ ਨਬੇ ਮਾ ਚਾਇਆ ਪੌਕ ਕੁਏ ਖੇਰੇ ਲਨੈ ਜੀ ਰੇ ਕਾ ਲੈ ਲੂ ਠੀ ਖਾਈ ਮੂ ਮਿਸ਼ੀ ਗੇ ਬੂ ਲੋ ਸੋ ਜਾ ਬਾਰੇ ချင်းမြင့်နဲ့မတူပြီးမြို့မှာနေရပြန်လာပြီးပစ္စည်းခိုးတာမျိုးတွေရှိနေတာကြောင့်မြို့သွင်းပြန်လာမဲ့သူတွေကိုလက်ရှိချိန်နဲ့အကန့်အသတ်နဲ့သာလက်ခံနေရတယ်လို့ချင်းပြင်းနဲ့ကာကွယ်ရေးတပ်ဖွဲ့မတူပြီးကပြောပါတယ်မတူပြီးမြို့ထဲခဏဝင်ပြီးအိမ်ရှင်းတလူလူနဲ့ရက်ွက်ထဲမှာပတူပစ္စည်းမမတိယူပြီးရွာဖက်ကိုအလုံးအရင်တည်သွားတာမျိုးတွေရှိခဲ့ပြီးတာမျိုးထပ်မဖြစ်ရလေအောင်အတီနေပြီးအိမ်ဆောင်နိုင်တဲ့သူတွေကိုဦးစားပေးဝင်ရောက်ခွင့်ပေးနေတယ်လို့လည်းဆိုပါတယ်ရှမ်းပြည်နယ်တောင်ပိုင်းဟိုပုံးမြို့နယ်မဲနယ်တောင်ဒေသဘက်ကလူငယ်အများစုဟာပြပထွက်ကုန်ကြလို့စိုက်ပျိုးရေးလုပ်ကင်သူရော့နေလာတယ်လို့ဒေသခံတွေကပြောပါရယ်ပို့အမျိုးသားလူမျိုးရေးတက်မတော့ PNL နဲ့ပို့ပြည်သူစစ်အဖွဲ့ PNO စစ်ကောင်စီပူးပေါင်းတပ်တွေကြားမှာမဲနယ်တောင်ဒေသတွေလက်နက်ခဲယံကိစ္စနဲ့ပတ်သက်ပြီးဇန်နဝါရီလ21ရက်နေ့ကနေစတင်ပြီးတော့တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်တိုက်ပွဲဖြစ်ပွားခဲ့ပြီးနောက်ဒေသခံအများအပြားဟာစစ်ပေးရှောင်နေကြရတာဖြစ်ပါတယ်အဲ့ဒီဒီကလူငယ်အများစုကတော့စစ်ရှောင်ရင်းနဲ့ပဲပြည်ပနိုင်ငံတွေကိုတိတ်ဆောင်သွားကြပါတယ်မဲနဲ့တောင်တကြောကရွာတွေမှာစိုက်ပျိုးရေးလုပ်ကင်မှုဟာအရင်ကထက်60ရာခိုင်နှုန်းလောက်ကျဆင်းသွားတယ်လို့ဒေသခံတောင်သူတွေကပြောကြပါတယ်အနာသိန်းချိန်ကနေအခုနှစ်ဩဂုတ်လကုန်ထိနိုင်ငံရေးအကြောင်းပြချက်နဲ့ဖမ်းဆီးခံရတဲ့အမျိုးသမီး 9,600 ကျော်ရှိခဲ့ပြီးအမျိုးသမီး 1,000 ကျော်တပ်ဖြတ်ခံရတယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအတွင်း AAPP ရဲ့ຫນွေဦးတိုက်ပွဲအတွင်းမှာအကျဉ်းစာအမျိုးသမီးများအချက်လက်တွေမှာဖော်ပြထားပါတယ် AAPP အချက်လက်တွေအရသေဆုံးထားတဲ့အကြောင်းပြချက်တွေဟာလက်နက်ကြီးပစ်ခတ်ခံရတာနဲ့လေကြောင်းတိုက်ခိုက်ခံရတာတွေအပြင်ဖမ်းဆီးခံရတဲ့နောက်ပိုင်းစစ်ကောင်စီရဲ့စစ်ကြောရေးရဲစခန်းနဲ့အကျဉ်းထောင်တွေမှာတပ်ဖြတ်ခံရတာတွေကြောင့်လည်းဖြစ်တယ်လို့ဆိုပါရယ်ဖန်စီခံရတဲ့နောက်စစ်ကောင်စီအကျဉ်းထောင်မှာအမျိုးသမီး၈ဦးရဲစခန်းမှာ၂ဦးနဲ့စစ်ကြောရေးမှာ၄ဦးတပ်ဖြတ်ခံရတယ်လို့လည်းဆိုပါရယ်အများဆုံးဖန်စီခံရတဲ့အမျိုးသမီးတွေဟာရန်ကုန်တိုင်းမန္တလေးတိုင်းနဲ့စကိုင်းတိုင်းတို့ကဖြစ်ပြီးတော့ကချင်ပြည်နယ်ကလည်းအမျိုးသမီး၂နီးပါးဖန်စီခံထားရတာဖြစ်ပါတယ်ဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပြီးသွားမှာပါ။ကချင်လူလတ်ရေးတပ်မတော် KIA ကမကြသေးခင်ကတင်ပိုက်ထားတဲ့ဗမော်ခရိုင်မုံမောက်မြို့နယ်တဲကခမရ430တရင်ကိုစစ်ကောင်စီဘက်ကပြန်ပြီးတော့တင်ပိုက်ထိန်းချုပ်လိုက်ပြီးဆိုတဲ့သတင်းကမမှန်ကန်တဲ့ကောလာဟာလသတင်းပဲဖြစ်တယ်လို့ KIA ကပြောပါရယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမှုအပြပြထားပါရယ်။အနီးအနားမှာတိုက်ပွဲတွေဆက်ဖြစ်နေပြီးမဲ့တက်စကန်ကုန်းကို KIA ကပဲထိန်းချုပ်ထားတယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIA ကိုပြောရေးဆိုခွင့်ရှိသူဘုံမကြီးနော့ဘူးကပြောပါတယ်။မော့ကဲမမော်လို့ပန်ပေါ်နာမချန်ကောမမော်နဲ့ပမော်ချမ်းမှာဖြစ်နေတဲ့တိုက်ပွဲကချောင်းမယ်ကုန်းဆိုတဲ့နေရာမှာဒီကနေ့အထိတိုက်ပွဲတွေဆက်ဖြစ်နေသေးတယ်။စစ်ကောင်စီတပ်ဘက်ကလည်းထူးဆစ်ဆင်ပြီးတင်းယူထားတာမရှိသေးပါဘူး။ဒေါ်ပြည်တင်းတွေပါ။ဒေါ်ပြည်တင်းတွေမှာဆိုမူမောက်ခမရ430ကိုလက်လွတ်လိုက်ရတဲ့နောက်စစ်ကောင်စီတပ်ဟာဒီကနေ့စက်တင်ဘာလ2ရက်နေ့အထိဗမော်ဘက်ကနေဆင်အားလုံးရင်နဲ့ထိုးစစ်ဆင်တိုက်ခိုက်လာတဲ့စစ်ကောင်စီတပ်တွေနဲ့ KIA ပူးပေါင်းတပ်တွေ6မိုင်ကုန်းနေရာမှာတိုက်ပွဲတွေပြင်းထန်နေစေဖြစ်တယ်လို့ဗိုလ်မကြီးနော့ဘူးကပြောပါတယ်။ KIA တပ်တွေမိုးမောက်ကိုသိမ်းပိုက်ပြီးတဲ့နောက်ဩဂုတ်လ24ရက်နေ့မှာစစ်ကောင်စီတပ်တွေကဗမော်ဘက်ကနေတင်ကားအပါဆင်အားလုံးရင်နဲ့တံပြန်ထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်ဗမော်နဲ့မိုးမောက်ကြားက6မိုင်ကုန်းနေရာမှာတိုက်ပွဲတွေဖြစ်နေတာဆဲအခန့်ကြာမြင့်လာပြီးဖြစ်ပါတယ်။ဩဂုတ်လ30ရက်နေ့မှာ KIA တိမ့်ပိုက်ထားပြီးဖြစ်တဲ့မိုးမောက်ခမရ430တရင်ကို4ရက်ကြာမှာစစ်ကောင်စီတပ်တွေပြန်လည်တိမ့်ယူလိုက်ပြီလို့စစ်တပ်ထောက်ခံသူတွေအသုံးပြုတဲ့လူမှုကွန်ရက်စာမျက်နှာတွေပေါ်မှာရေးသားဖော်ပြခဲ့ရကနေသတင်းတွေကပြန့်နှံ့သွားခဲ့ပါတယ်။အခုလိုမိုးမောက်တပ်စခန်းကိုစစ်ကောင်စီတပ်တွေ
တိမ်ပိုက်လိုက်ပြီဆိုတဲ့သတင်းတွေထွက်ပေါ်နေတာနဲ့ပတ်သက်ပြီးတော့ KIA ရှေ့တန်းသတင်းမြစ်တူကအခုလိုဆက်ပြောပါတယ်။ဆိုင်ဝါရန်ကအခုတိုက်ပွဲဖြစ်နေတာက6မိုင်နဲ့9မိုင်ကြားမှာဖြစ်နေသေးတယ်။မိုးမောက်တက်ရှိတဲ့ဘက်ကမရောက်နိုင်သေးဘူး။မိုးမောက်ခမရ430တက်စကန်ကို KIA ပူပေါင်းတပ်တွေလေးလကြာထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့ဩဂုတ်လ19ရက်နေ့မှာအပြစ်သက်တိမ်ပိုက်ထားတာလည်းဖြစ်ပါတယ်ခမရ။မုန်ပြင်းနဲ့မဆစ်တင်တန်းတက်ရောက်ဖို့အငှားလိုက်မဲ့သူတွေရှားလာတဲ့အတွက်အိမ်တွေထဲအထီးအဓမ္မခေါ်ယူစုဆောင်နေတယ်လို့ဆိုကြပါရယ်သတင်းအပြည့်စုံကိုတော့လွတ်လပ်တော်မူသတင်းအေဂျင်စီကနောင်ဝတင်ဆက်ပြီးထားပါရယ်မုန်ပြင်းနဲ့အတွင်းမှာဆစ်တင်တန်းတက်ရောက်ဖို့အငှားလိုက်တဲ့သူတွေရှားပါလာတဲ့နောက်မှာစစ်မှုထားအသက်ရွယ်ကြောင့်ဝင်သူတွေကိုနေအိမ်အထီးအဓမ္မခေါ်ယူစုဆောင်နေတယ်လို့ဒေသခံတွေကဆိုပါရယ်စစ်ကောင်စီကလည်းရခိုင်ကစစ်မှုထားမဲ့သူတွေကိုရဲကြီးအောက်ချုပ်ရေးမှူးကနေတစဲစီရင်ကောက်ယူပြီးနောက်မှာတံပစီယာမျိုးနဲ့ဝဲကလိကြေးရော့မှာရှိတဲ့အမှတ်လေးတက်မတော်တမ်းမီလေးကြီးချောင်းကိုပို့ဆောင်နေပေမဲ့လည်းလက်ရှိမှာတော့လူဝင်မှုကြီးကြရေးလဝကနဲ့ချိတ်ဆက်ပြီးတော့စီရင်ပါရှိနေသူတွေကိုနေအိမ်အထိကားနဲ့ခေါ်ဆောင်နေတယ်လို့ဆိုပါတယ်။ကြိုက်ထိုးမျိုးတွေမှာစစ်မှုထမ်းတင်တဲ့အပတ်စဉ်ကတက်ရောက်ဖို့ပြည်သူတွေကိုနေအိမ်အထိနေရောညပါအတမခေါ်ယူနေတဲ့တွတ်တဲ့ခံတွေကစိုးရိမ်နေတယ်လို့ကြိုက်ထိုးတဲ့ခံသူကခုလိုပြောပြထားပါတယ်။လက်ရှိခေါ်နေတာကအမျိုးသမီးတွေမပါသေးဘူးပေါ့နော်။အမျိုးသားတွေပဲခေါ်နေကြတာ။သူတို့ခေါ်နေတာကနေပညာပတ်တွေကနေလာကြပြီးအရေးအိမ်မှာသူတို့စီရင်နေတိုက်ရိုက်ခေါ်တာတိုက်ရိုက်လာတာ။ဘလို့မှအချုပ်ရင်မှုကတော့အကြောင်းမကြားတဲ့အပိုင်းပေါ့နော်။လဝကကနေပေးတဲ့စီရင်နေတိုက်ရိုက်လာခေါ်တဲ့ပုံစံရှိတယ်။ဒါပြီးစစ်မှုထမ်းဆေးမှာအမိပါနေတဲ့သူတွေကိုလာရောက်ခေါ်ယူနေတဲ့အချိန်မှာနေအိုင်အတွင်းမှာမရှိခဲ့ဘူးဆိုရင်မိဘဒါမှမဟုတ်မိသားစုဝင်တူကမြို့နယ်အထွေထွေအချုပ်ရင်မှုရောင်းကိုခေါ်ဆောင်သွားနေတယ်လို့လည်းဆက်လက်ပြောပြထားပါဗျ။သွေးအောင်နေချိုက်ပြီးတော့အိုင်ကိုဝေးလာတယ်ပေါ့နော်။ဝေးလာပြီးတော့ဘယ်အိုင်ပါမလဲဆိုတော့မေးတယ်။အကယ်လို့လာခေါ်တဲ့အချိန်နဲ့ပဲပါတဲ့လူတွေကိုမရှိနေရင်မိသားစုဝင်တယောက်လိုခေါ်တော့တယ်။သူတို့ခေါ်တဲ့သူအိုင်ပြန်ရောက်ရင်ဘယ်ချိန်မှပြန်လွတ်ပေးမယ်ဆိုပြီးပြောတယ်။တချို့ကလည်းစစ်မှုထမ်းပါတဲ့လူတွေမလိုက်ဘူးစီရင်ပတ်စံတစ်သိန်းလောက်တောင်းတယ်။ထိုက်ထိုးမျိုးနဲ့မှာတော့စစ်မှုထမ်းတင်တာမတဲရောက်လူတွေကအောက်ချွေမှုရောင်ကနေငွေချက်တသိန်းပေးဆောင်ပြီးတော့ဖြည့်ရှင်းနိုင်ပေမဲ့လည်းလက်တလောအခြေအနေမှာငွေချင်းနဲ့မဖြည့်ရှင်းနိုင်တော့ဘူးလို့သိရပါတယ်ရှင်။မြန်မာငွေတန်ဖိုးကျဆင်းလာတဲ့အတွက်ထိုင်းမြန်မာနယ်စပ်တခြားမြန်မာဘက်ခြမ်းဂရင်းနီပြည်နယ်တဲကစစ်ဘေးရှောင်တွေနဲ့ဒေသခံပြည်သူတွေဟာစားနပ်ရိတ်ခါဝယ်ယူရရှိရေးပုံမှုခက်ခဲလာပြီးကုန်စည်နှုန်းမြင့်တက်မှုဒဏ်ကိုလည်းအလူးလဲခံနေကြရတယ်လို့အကူအညီပေးနေသူတွေကပြောပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်။မြန်မာကျပ်ငွေအစမတန်ကျဆင်းပြီးနိုင်ငံခြားငွေမြင့်တက်မှုကြောင့်ထိုင်းမြန်မာနယ်စပ်ဂရင်းနီဘက်ခြမ်းမှာနေထိုင်တဲ့စစ်ရှောက်ပြည်သူတွေအခက်တွေ့နေကြတယ်လို့ဒေသခံတွေကပြောပါတယ်။ရစောင်းနေတာဘယ်လိုဖြစ်ခဲ့တယ်လဲဆိုတော့အများကြီးကြုံရတယ်ပေါ့နော်။ဒါပေမဲ့လည်းဆိုတော့ PC ဝယ်တဲ့နေရာမှာရောဒီစားတောင်းရေးဝယ်တဲ့နေရာမှာရောအကောင်တော့ဖက်ဖက်ပေါ့နော်။ကြီးပွားရေးပဲအဖြစ်ဈာမရေးဖက်ဖက်အဖက်ဖက်နဲ့ကြည့်ရမယ်ဆိုတော့အများကြီးခက်ခဲကြုံတွေ့နေရပေါ့နော်။ဒုက္ခရောက်တာပေါ့။ August လားဒုတိယပတ်ထဲရောက်လာချိန်မှာမြန်မာငွေကျပ်သသိန်းကိုထိုင်းဘတ်ငွေ600အောက်အထိရောက်သွားခဲ့ပြီးဒါကအခုနှစ်ထဲဘဏ်နဲ့ကျပ်လဲလှယ်မှုမှာမြန်မာကျပ်ငွေတန်ဖိုးဆူဆူရွရွကျဆင်းမှုဖြစ်တယ်လို့နေဆက်မှာငွေလဲလှယ်တဲ့လုပ်ငန်းလုပ်ကိုင်နေသူတွေကပြောပါတယ်ဒီလိုငွေလဲနှုန်းဈေးတွေမငြိမ်သက်မှုမြန်မာငွေကျပ်ဈေးကျဆင်းမှုတွေကြောင့်စစ်ရှောက်တွေအတွက်အလူရှင်တွေကအလူငွေပေးလာချိန်မှာအစားအသောက်တွေရိတ်ခါဝေတဲ့အချိန်မှာကုန်စည်နှုန်းမြင့်တက်မှုဒဏ်ရီနဲ့ကြုံနေရတယ်လို့ကြီးလင်းမြေဖွဲ့မှဦးစောမေထိုက်ကအခုလိုပြောပါတယ်ဒီလိုကုန်စည်နှုန်းတွေကတိုင်းပြင်လာတဲ့အခါမှာပါလပစ်လဲဆိုတော့အရင်တော့ကဒီမှာမြို့ဒီစိမ့်တပိတ်တောင်ကို4000လောက်ဈေးဆိုတာအခုကကြတော့1000လောက်ဖြစ်သွားတယ်8900ဖြစ်သွားတယ်ဆိုတော့ဥမာနှစ်ပိတ်တာလူမဲ့ဟာမျိုးကတပိတ်တာလောက်ပဲတွေ့ရတဲ့အခါကြီးလက်ရှိရပါတော့ဒီလိုပဲစားစီဆိုရင်လည်းဒါတပိတ်တာ2000ကျော်လောက်အထိအခြေအနေဖြစ်သွားတော့ဥပမာလူ2ယောက်စာကို50သားလူကမဲ့ဟာကဈေးနှုန်းတွေကဒီလိုမြင့်သွားတော့ဥပမာဒီ1ယောက်စာပဲလူနိုင်တဲ့အခြေအနေချိန်ခါလေးရှိရပါတော့အဲ့တော့အခက်ခဲစိန်ခေါ်မှုကတော့ဒါနေ့စဉ်နေ့ရက်တိုင်းလိုပဲမနေ့အခက်ခဲကြမ်းတမ်းတဲ့အခက်ခဲမြောက်များစွာကိုဒါစိန်ခေါ်ပြီးတော့အလုပ်လုပ်နေရတာပေါ့နော်မြန်မာငွေကျပ်ဈေးနှုန်းဖောက်ပွားမှုတန်ဖိုးကျဆင်းမှုတွေကြောင့်ကုန်စည်နှုန်းတွေအစမတန်တက်နေတဲ့အပြင်ဆက်သုံးစီစည်းနှုန်းတွေကလည်းတရရိပ်တက်လာလို့ကုန်တယ်တွေရောကားသမားတွေပါအခက်အခဲဖြစ်နေကြပါတယ်။ဒ
ที่นี่เว็บยาวไล่เด็กสีเนี่ยมันเป็นทวีย่าเด็กสีรีมากว่าฮาลูน่าจ้าสีแต่ริกาเล่ก็พิสูจน์อยู่ไม่ยากเช่นจารุดลูกาดมาริกาเล่ตัวตัวมันจะลูกาเมทเวชเนี่ยที่พี่ละจ้าเรลสูบาร์เลยมุ่งพินเนี่ยมันเลยมีมาจะมาพัฒนาพิสัยลูกชามูซีดีเอ็มลูกสองทาร์เร่ปัญญาเอวินทันเสียเสียมาเรศตินจ้าเช่นชิมชิสกังสีและอักขันปัญญาเอทานาสัญญาบุบังเพริกาไล่หลังสิสีนิจาบาร์เร่อันนี้เช่นนี้ก็บลูเล่บ้าจังเลยสุรากรอแต่ลุนไทม์ก็เอมิสังก์สุจิทาบาร์เร่และชิมาสิกังสีและอักขันริกาซีดีเอ็มลูกสองทาร์เร่เสียเสียมาเร่สัตินญาจินชิมชิโกปุบลิกากูบังทัดดันจังเร่สัตินวายเร่ปีเจ้ากวดเร่ตัวงาจูชินเร่ที่ช่างเกินไล่หลังสิสีนิจาบาร์และชิซีดีเอ็มวันนั้นเร่กูดูชิบากาแฟนซีอยู่ไม่เปลี่ยนจังเลยกูว่าไปติ้งไม่สูบีเช่นชาวเบลสุดาเรื่อยเลยลูกซีเรียนเสียมาตัวอุบยบาร์เลยต้องไม่อยากยังไม่มาแล้วนั่งอยู่บ้านเนาะเช่นเช้าแล้วเราเสียอะไรเงี้ยซีเรียนเสียมาเลยอันนี้เรามันเราอยากกูไปไหนแล้วเราจะอะไรต้องคลิกจะยังไม่มาได้เว้ยเป็นเว้ยไม่ชิบุตัวคลิกจะติดไปแล้วว่าจะสวยเลยชูจังเนี่ยแล้วดีซีเรียนเสียมาเลยส่วนมาแข่งมือบ้านเนาะมาแข่งมือตัวที่เราเนี่ยที่น้าปอบที่นี่ลูกสาวเราขัดกันบ้างไม่ได้เราเชิงยี่เราบ้างเนาะคุณได้ที่มาด้วยมาแก้ตามมันเราเยอะอุ้ยพี่นี่ก็การอ๋อโหเนี่ยที่เล่นอะไรการอ๋อเชียบน้าพี่เลชี่สิชงนี่เลยสิเกาสีเหล่ากันนี่วันนั้นเลยซีเรียนมาลูกสาวจีบุพี่นี่พี่นี่ทำพี่เดือดตัวก็สบายวันเลยซีเรียนเสียดูกันเลยเลชี่สิเกาสีนี่เนี่ยอคุลูไล่หลังสิสีนี่ละฮะซีเรียนวันนั้นเลยกูสาบไปยังลูกสาวทำพี่เดือดพี่กูไปจังเลยกูเลยงูยิบุลูกสาวทำพี่เดือดตัวเปล่าเลยแต่เกิดว่าพี่ชงจีเนี่ยโอ้บางทีก็เป็นยังอุบลีบีอ๋อเลชี่ตัวลงนี่เลยฮายอ๋อลงยันตีหัวอ๋อนั่นใช่ไหมเดี๋ยวจะรู้ซีเรียนวันนั้นเลยสาบไปสิไอ้กูไปเจ้าหนี้สิยานี่พี่ดอตรู้ยาตำยาเนี่ยสาลิจ้าไปไอ้นั่นใช่ไหมสิจ้าวะไอ้ตรู้สาลากรีนลงนี่จ้าวะซีเรียนวันนั้นหนูกูพี่มาลูกไก่สาตาวลูมียาเอาลูกสาวหนูเป็นแม่พันมาโรสิกังสีหาสุยนั่งเห็นดาวเงินท่านสองเกบีมีเบสินปลาลิดเด็กขยันเลยซีเรียนวันนั้นหนูกูท่านอาดุนเปียนลาบูปีเกเรสุไลสลียานี่มาทุบยังกีจ้าวะยิ่งมาเนี่ยมาโรสิกังสีก็อันนาดีมีน่าจะมาพันอันนาพิสัยลูกชามูซีเรียนมาป่าวเนี่ยยิ่งยังจะมาอีป่าวเนี่ยท่านสัญญาดีดีมาวันนั้นมองต้องติ้งจ่อสีเรลูซีเรียนวันนั้นหนูกับพี่ทับาร์เลยနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အစီအစဉ်တွေကိုစီစဉ်တင်ဆက်ထားတဲ့ BNI Radio ကိုနားဆင်ကြကြရတာပါကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေစက်တွေမင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကို108 FM Facebook Page နဲ့ Messenger နဲ့အတူမြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရင်းသားပေးပို့နိုင်ကြပါတယ်တော်တာရှင်တို့ရဲ့ဝေဖန်ကြံပြုချက်ဒီကိုကြိုးစို့ပါရရှင်။မြစီမရေဒီယိုရဲ့ဒီကနေ့ညအတွက်အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာချမ်းသာပါစေလို့မြစီမရေဒီယိုအခွေသားတွေကဆုတောင်းမြတ်တာပို့သလိုက်ပါရယ်။မြန်မာပြည်သူတွေနဲ့တူရည်တည်နေမယ်မြစီမရေဒီယိုပဲဖြစ်ပါရယ်။နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေရှင်။